အဲ့တော့ mindful prayer ဆိုဘာကိုပြောတာလဲဆိုတော့ဒီကိုယ်သားသမီးနဲ့ဆက်ဆံတဲ့ဆက်ဆံရေးမှာပို့ပြီးတော့ပစ္စုပန်တဲပေးပါပစ္စုပန်တဲနေအောင်နေပေးပါနော်သားသမီးရဲ့နောက်အနာဂတ်တွေဘာမှမစဉ်းစားပါနဲ့ day after day hour after hour minute after minute နေပေးပါနားလားမဖျားအဲ့တော့မိဘလုပ်တဲ့သူလူကြီးလုပ်တဲ့သူဆရာသမားလုပ်တဲ့သူတွေကကိုယ်တပည့်ကိုသားသမီးကိုယ့်ရဲ့ကလေးတွေအတွက်အနာဂတ်ကိုစိတ်ပူတယ်စိတ်ပူတဲ့အခါကျတော့ပိဿုကလူကြီးရဲ့ကောင်းကျိုးချမ်းသာကိုလွတ်ထွက်သွားပြီးတော့အနာဂတ်ကိုစိတ်သွားပူတဲ့အတွက်အဲ့ဒါမှပိဿုဘာကိုမမြင်တော့ဘဲနဲ့အမာရွင်းနေနဲ့ဆုံးမလေးဖြစ်တတ်တယ်ဒါကြောင့်သူက both present attentive ပို့ပြီးတော့အာယုံစိုက်ပေးပါနောက်က non judgmental ကလေးပုံမှာမင်းကတော့ကောင်းငါသားငါသမီးကငါတပည့်လေးကဘလို့ဘညာအဲ့လိုမျိုးတွေမလုပ်ပါနဲ့အထူးဖြင့် negative judgment တွေမလုပ်ပါနဲ့နော်စောစောလေးဘုန်းကြီးတခါတင်တယ်ထဲမှာပါပြီးနေတူပါတယ်နော်ကလေးကိုသားသမီးလေးကဒါလေးကိုလုံနိုင်တယ်ဆိုလို့ရှိရင်ငါသားလေးကလုံနိုင်တယ်ငါသမီးလေးကလုံနိုင်တယ်ဥပမာငါတပည့်လေးကလုံနိုင်တယ်ဆိုပြီးတော့အဲ့ဒီလိုမျိုးချီးကျူးပေးပါတဲ့နားလားညီမဖြစ်ညီမဖြစ်အဲ့ဒါလေးဒီတိတ်တိတ်လေးလေးဖြစ်ကောင်းဖြစ်မယ်ဒီကလေးဘွားမှာဥပမာငါသားလေးငါသမီးလေးစမတ်တက်ရနိုင်တာလေးကစအာမာ I encourage you ဆက်ပြန်ဒီလိုမျိုးချီးကျူးပေးပါတဲ့နားလားသူ့ကိုအားတက်စေတာပေါ့နော်အဲ့ဒီစိတ်ကလေးသူ့ပဲသူ့ positive လေးဖြစ်သွားပြီးတော့ဩငါငငယ်ငါမေငါဘုံမှာဒီလိုဆုံးမခဲ့တာဒါကြောင့်မို့ငါဒီလိုကြီးပြင်းလာတာငါသားသမီးလည်းငါဒီလိုပဲလုံးမှာဆိုတဲ့အဲ့ဒီလိုမျိုးသူစိတ်ထဲမှာကူးချပုံတူ copy ကူးတာလေးမှန်သွားပါလိမ့်မယ်နားလားညမဖျားအဲ့ဒါကတည်းကနော် this approach that can significantly benefit both the parents and children account of ya ဒီလိုမျိုး mindful parenting တတိပဌာန်းအထုတ်ပြီးတော့မိဘဖြစ်ရတာတတိပဌာန်းအထုတ်ပြီးတော့သားသမီးမွေးမြူရတဲ့ကိစ္စဟာတဲ့နော် significantly to cha cha ကိုပဲ ਨੇ မိဘသားသမီးနှစ်ဦးစလုံးအတွက်အောင်ကျိုးချမ်းသာအကျိုးစီးပွားဖြစ်စေပါれတဲ့နော်အကျိုးစီးပွားဖြစ်စေပါれတဲ့ and foster in a deeper bond and under deeper bond and understanding အဲ့တော့အသိဉာဏ်ပညာကိုမွေးမြူလျက်ဉာဏ်ပညာကိုမွေးမြူလျက်မိဘနဲ့သားသမီးနှစ်ယောက်လုံးတွေကောင်းကျိုးချမ်းသာဖြစ်စေတယ်ဆရာသမားဆိုလည်းပဲဆရာသမားနဲ့အထူးဖြင့်ဒါကတော့ mindful parenting ရအဲတောင်းဆရာဆရာမတွေဆိုလို့ရှင်ဒါမူလတန်းကနေပြီးတော့မှဒါအထက်နားလေးနည်းနည်းတိုးရမှာပေါ့လေနော်အဲအမျိုးရှိပါတယ် in the article ဒီသူတို့လောက်ထားတဲ့ article မှာ we will explore mindful parenting technique and the benefits that they can bring in 2023နော်2023မှာဒီ mindful parenting ကမိုက်တယ်နော်မိုက်တယ်နော်ဒီလိုသွားတယ်အဲ့တော့လည်းပဲတော့လာမယ့်3နှစ်အတွင်းမှာ mindful parenting ကဘာတွေသေဆောင်ပေးမလဲဆိုတာကိုဒီ focus ထားတော့မယ်။နံပါတ်1က understanding mindful parenting နဲ့ mindful parenting ဘာလဲဆိုတာကိုနားလည်ဖို့ mindful parenting ဘာလဲဆိုနားလည်ဖို့ခုဘုန်းကြီးတို့ပြောလာပြီဆိုတော့ဒါနားမလည်စရာမရှိတော့ဘူး mindful parenting ဆိုတာတတိတရားနဲ့သာသမီပြည့်စုံဆောင်လျှောက်တဲ့တတိတရားနဲ့မိဘဖြစ်အောင်လုပ်တယ်ဒါလားမိဘတတိထားတတိပဌာန်းအပ်လုပ်တဲ့မိဘတတိပဌာန်းနဲ့ဆုံးမတဲ့သာသမီအဲဒီလိုဆုံးမပေးတဲ့မိဘဒီလိုမျိုးဖြစ်တယ်ဒီလိုမျိုးဖြစ်တာကိုဆိုလို့တယ် mindful parenting ဆိုတာ။သူကထပ်ပြီးတော့ဗောအဓိပ္ပာယ်ဖွင့်ထားပါတယ် understanding mindful parenting mindful parenting is about bringing your full attention နော် bringing your full attention to the present moment နော်ပစ္စုပန်တဲ့နေအောင်ထားပေးပါကိုသားလေးကဒီလိုဖြစ်တယ်ဒီ teenage မှာ teenage အောက်ပေါ့လေနော် adult မရောက်သေးခင်ပေါ့အဲ teenage ကာလမှာအဲ့ကုသမီးလေးကဒီလိုဖြစ်တယ်ဆိုလို့ရှင်အဲ့ဒီပုံမှာအာယုံဆိုင်ပြီးတော့အဲ့ဒီဖြစ်ခိုက်လေးကိုကြည့်နောက်တစ်ခါဒီလိုပဲဖြစ်လေအောင်မယ်လို့ negative တွေမတွေးပါနဲ့နားလားဒီမှာဗျာဒီလိုပဲဒီလိုပဲပစ္စုပန်တက်တက်ကြည့်နောက်တစ်ခါဒီလိုဖြစ်လေအောင်မယ်လို့တွေးမိတဲ့ခါမှာနောက်တစ်ခါလည်းဒီလိုဖြစ်လေအောင်မယ်ဆိုပြီးတော့အဲ့ဒီ circle တိုင်းသွားနေတဲ့ခါဘယ်တော့မှမတိုးတက်နော်ဘဝဒီလူလောကလူတိုင်းဝိုင်းဆိုတာကတချို့ကိစ္စတွေကတကယ်ကိုပစ္စုပန်တက်အောင်နေမရတယ်ပစ္စုပန်မတက်အနာဂတ်ကိုတော်တော်စဉ်းစားမိတဲ့အခါမှာပြဿနာတွေအများကြီးဝင်တယ်နားလား negative တွေအများကြီးဝင်တယ်မဖျားအများကြီးဝင်ပြီးတော့ကျတော့ negative effect တွေက downshot ဖြစ်လာတော့တာအဲ့ဒါကြောင့်ဒီသိပ္ပံပညာရှင်များကအနာဂတ်ကိုအတိတ်တို့မှာသွားမနေပါနဲ့ပစ္စုပန်တက်နေအောင်နေပေးပါအဲ့ဒီစကားဒီဗုဒ္ဓစကားကိုလာ၍ထောက်ခံတာပါပစ္စုပန်နိစ္စယောဓမ္မတတ္ထဝိပတ္တိပစ္စုပန်ဖြစ်ခဲ့တိုင်းကိုသာတတိကရွေနေပေးပါဆိုတော့ဘုရားစကားကိုထောက်ခံခြင်းဖြစ်ပါတယ်เนาะညမဖြစ်
နောက်နံပါတ်2ချက်ကဘုန်းကြီးအရှိကြီးတော့မသွားတော့ဘူးဘာလို့ဆိုတော့တို့အခြေသွားအောင်မှာဆိုတော့ဒီနည်းနည်းသေးသေးလေးပဲဟိုကနည်းနည်းပပပဲရှင်းသွားမယ်နံပါတ်2ချက်က Techniques for Mindful Parenting in 2023 Regular Mindfulness Activity နဲ့ဟို2023အတွက်အေး Mindful Parenting ကျင့်ရမယ်ကျင့်စဉ်က Regular Mindfulness Exercise တဲ့နော်တို့ရော Meditation လို့မသုံးထားဘူး Exercise လို့သုံးထားပါတယ်နော် Exercise လို့သုံးထားပါတယ်တကယ်တော့တရားထိုင်တာကိုပြောတာပါincorporate mindfulness exercise into your daily life routine เนาะဟိုတနေ့ရပဲဘုန်းကြီးပြောထားတယ် mindful training mindful exercise mindful workout mindful fitness should be added in daily routine အဲ့ဒီမှာဘုန်းကြီးတနေ့ရေးထားမလားမှန်ပါဗျာအဲ့ဒီ mindful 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 တွေ added in daily routine ကြီးတဲ့ခစ်ဒီခစ်ကြီးမှာသတိပဋ္ဌာန်ဟာနေ့စဉ်ဘဝထဲမှာတောင်းမှာသတိပဋ္ဌာန်ကိုအထုတ်ကြဖို့ဆိုပြီးတော့ပညာရှင်များပြောလာတာဘုန်းကြီးတွေပြောလာတာမဟုတ်ဘူးဘုန်းကြီးတွေကမျက်စိမှိတ်ပြီးတော့ဇွရန်ဟောနေတဲ့တရားမဟုတ်တော့နားလားတင်ပါဗျာပါဗျာအဲ့ဒါကခင့်မိလာတာအဲ့ထက်မှာဘုန်းကြီးဒီပင်လဲ mathematician လို့ခေါ်တယ်သင်္ချာပညာနဲ့ကျောင်းပြီးတဲ့သူသင်္ချာပညာရှင်လို့ပဲနိုင်ငံသားတွေကအနောက်နိုင်ငံသားတွေကခေါ်ရုပ် mathematician အဲ့လိုပြောလို့ရှိတယ်နားလားပညာရှင်ပဲအဲ့ဒီပညာရှင်တွေကလက်ခံပြီးတော့ပြောဆိုလာတဲ့စကားဖြစ်တဲ့အတွက်အလေးအနက်ထားရမယ်နော်ကိုနာဒီနာနေပြီးတော့ဟာကိုဒီတော့ဒီတော့ကိုဆောင်လျှောက်တဲ့မေတော်ကြီးကအိမ်မက်တွေပေးထားတဲ့အတွက်ကြောင့်နင်တို့တွေ2023ကာလထဲမှာဒီသတိပဋ္ဌာန်တရားကိုဘဝထဲကိုထည့်ပြီးအားထုတ်ပါအဲ့လိုမဟုတ်ဘူးနားလားအဲ့လိုမဟုတ်ဘူးဟာကိုဒီတော့ဒီတော့ဆောင်လျှောက်တဲ့မေတော်ကြီးကတဲ့ရှေးပဋ္ဌာန်ဆက်ရှိလို့ညတော့ကငါအစ်ပင်အောက်ကဆင်းလာပြီးတော့အစ်ပင်ဘဝဆင်းလာအစ်ပင်အောက်ကဘဝဆင်းလာပြီးတော့အရှင်ဘုရားမနဲ့၄နာရီသင်္ကန်းစာပို့ချတဲ့ခါမှာဒါလေးကိုဟောပြောပေးပါလို့ပြောထားတယ်လို့မမှတ်နဲ့ပြိသတ်ဟုတ်လားလို့မမှတ်နဲ့ပြိသတ်ဒါပဲပြောတာအောင်ဆိုခုနကပြောတယ် modern parenting solution.com ဟုတ်လားအဲ့ဒီ website ကနေပြောထားတယ်အဲ့ဒီ website ကနေပြောရမလို့မဖုန်းကြီးများအစင်လာယုံကြည်မှုနဲ့ဟိုလူကအိမ်မပေးလို့ဒီလူကအိမ်မပေးလို့ဟိုလူကငါ့ကိုစောင့်ရှောက်လို့ဘယ်ဒါတွေမဟုတ်ဘူးဒါတွေမဟုတ်ဘူးဒါတွေအကန့်နေရှောက်ပြောတာနားလားကိုယ်လည်းမြင်တာလည်းမဟုတ်ဘူးလည်းသိတာလည်းမဟုတ်ဘူးနော်သူကသူဘာသာရေးစံစံနေရှောက်ပြောတစ်ဖက်ကဘာသာရေးသမားတော့ယုံညံ့ယုံမှာပေါ့လက်တွေ့သမားဖုန်းကြီးတို့လူမျိုးကကလေးဘဝတွေအဲ့ဒါမျိုးတွေယုံလည်းမယုံဘူးနားလားတင်ပါဗျာတင်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးကအမေပဲရောက်သွားတော့လို့ဒကာကြီးမင်းဒကာကြီးမအကြမ်းမြင်ရတဲ့နေနာပြေးရတာသူခင်ဗျာငါသားအမေပြန်မေးဆိုသူခင်ဗျာပြစ်ပြေးပြီးတော့ခုမှသဘောပေါက်တာအဲ့ဒါအော်လို့သူလည်းအဲ့လိုဒုက္ခရောက်ခဲ့ကြတာဘုန်းကြီးကအမေတော့ဘဝရောက်လို့ဆိုသိကိုသိရမယ်ဘယ်နဲ့ရောက်တယ်လဲအဲ့ဒါကိုသိကျင်တာဟိုသိကျင်တာအဖေမေးတော့ဖေကပြောတယ်ဘူးမပြောတတ်တာသူခင်ဗျာအကြမ်းမြင်သိတဲ့နေရာပြေးရတာသူအဲ့ဒါနော်ပြစ်ပြေးပြီးတော့မေးတော့ဘယ်နဲ့ရောက်နေတယ်လဲအဲ့ဒါဆိုတော့အေးဘယ်နဲ့ရောက်နေတယ်ဆိုတော့မှန်ကိုကြည့်လို့မရတော့ဘူးသူဘယ်နဲ့ကိုမှမညံမမီအဲ့လိုဖြစ်နေတယ်လားကိုတိကျနာအိမ်နဗိနာမှာရှိတယ်တို့အိမ်နာအသစ်ပင်ပေါ်မှာနေတယ်တို့အဲ့လိုကြားကျင်တာလေအဲ့လိုကမကြားဘူးအဲအိမ်နဗိနာအိမ်နာအသစ်ပင်ပေါ်နေမှာလာကိုလည်းမှန့်ကြည့်လို့ရမှာပေါ့ဟုတ်တယ်မလားတင်ပါဗျာအဲ့လိုလေအဲ့ကျတော့ဘာသာရေးသဘောဆိုတာအဲ့လိုအကန့်ယုံကြည်မှုနဲ့ဒါပေမဲ့ဘုန်းကြီးကကိုယ့်အကူလက်ခံပါတယ်ဩငါမညံမမီပဲလို့အဲ့လိုပဲလက်ခံပြီးတော့ဒီလိုနေလဲရတာနော်ခုလည်းပဲအဲ့လိုပဲမင်းညာတပင်မွားဆင်းလာတဲ့မေတော်ကြီးရှေးဘွား900 600ရုံးကငါနဲ့တော်ဆက်ခဲ့တဲ့မေတော်ကြီးကပြောတယ်2023မှာနင်တို့သတိပဋ္ဌာန်တရားကိုခန္ဓာကိုယ်ရအောင်အထုတ်ကြဒီလိုမဟုတ်ဘူးနော် modernparentingsolution.com ဆိုတဲ့ website ကဆက် that now that you have to practice mindful parenting in 2023 don't stop အဲ့လိုလာတယ်နားလားအဲ့တော့လည်းဆက်မှာမလိုအောင်လို့နော် regular mindful exercise လုပ်ပေးပါတဲ့နော်ပုံမှန်သတိပဋ္ဌာန်တရားအထုတ်မှုကိုနေ့စဉ်ဘဝထဲမှာ routine ချက်တာပါသူပြောတာခု2023မှာပြောလို့နောက်ကျသေးဘုန်းကြီးပြောလာတာကြာပြီအေးမနေ့အေးရတာနဲ့1မိနစ်1မိနစ်ပြောလာတာကြာပြီနားလားကြာလားကြလားလိုင်းကြသွားလားမကြတာလားမသိဘူးတင်ပါဖျင်ကြပါလေဗျာပါလေသူတို့ပြောတာကြပါလေဖျင်ကြပါဗျာဒီလိုဘုန်းကြီးပြောနေကြကြလားနေဟုတ်တော့မလားတင်ပါပြောရုံနဲ့လက်တွေ့ကိုလှုပ်ကြပါဗျာတင်ပါဖျင်
အေယထယံ2မိနစ်အေယထယံ2မိနစ်စကတ်သတိဆွက်ကတ်တောက်လျှောက်တဲ့ကဗျာလေးဆောင်ဖို့တင်းနပြောက်နော်ခုခတ်ပြီးကြွေးလာခဲ့တာကြာပြီကြွေးလာခဲ့တာကြာပြီဒါကြောင့်မလို့ဒီဖွဲကဒီလိုလေးရှိနေလို့တော်တော်သေးတယ်အနှောင်းဝင်ပြင်းစရာကြီးနားလားပြင်းပါပြင်းပါဗျာအကြောင်း2023မှာဘာလုပ်ရမလဲခင်မီမီပြောလို့ရှိရင် mindful parenting mindful parenting mindfulness regular mindfulness exercise you know regular mindfulness exercise လို့သူတို့သုံးထားဒါပေမဲ့လို့တကယ်တော့ regular mindfulness meditation လို့ပြောရမှာပါသူတို့မသုံးတဲ့တော့ exercise သုံးထားတယ်သူတို့ကဟိုဒီဘက်တရားထိုင်လို့ဘာလို့ဝေးတယ်သိပ္ပဏိကျအရသာသူပြောနာဟုတ်အဲ့တော့အဲ့ဒီဟာကိုဘာလို့ daily routine မှာထည့်ပေးပါတဲ့နော် daily routine မှာထည့်ပေးပါတဲ့နောက်နံပါတ်2ချက်ကနံပါတ်1မို့နံပါတ်2နံပါတ်2ထည့်ရမှာကြတဲ့ချက်က mindful listening နဲ့နော် mindful listening နဲ့နားထောင်တဲ့အခါမှာလည်းပဲသတိလေးထား၍နားထောင်ပေးပါနော်ဒီလောက်ပဲပြောပါမယ်ဘောဆောက်အချိန်လေးကုန်တော့မှဆိုလို့နောက်တစ်ခုက non judgmental acceptance တဲ့နော်ဘာကိုပဲဖြစ်ဖြစ်ဒါတော့ရှင်းပါတယ်ဘုန်းကြီးခဏခဏပြောနေတာကံနဲ့ကံရဲ့အကျိုးဆိုတဲ့ကိစ္စလက်ခံပေးမှရတယ်နော်တင်ပါဗျာကံကိုလိုရရအတိတ်ကံကိုပြုပြင်လို့မရနော်အတိတ်ကံကိုပြုပြင်လို့ကိုသည်မကောင်းသောအိမ်နီးနားခြင်းနဲ့အတူနေရတယ်ဆိုတဲ့ကိစ္စတွေအတိတ်ကံနော်အတိတ်ကံဒါပြုပြင်ဒါပြင်လို့မရဟုတ်ပါဘူးပိစုတ်ပံကံအနေနဲ့ဆိုရင်နော်သူ့နဲ့ဝေးတဲ့နေရာရွှေ့နေမယ်လို့ပြင်လို့ရတယ်ဒါကပိစုတ်ပံပြင်တာနော်ပိစုတ်ပံပြင်တာအတိတ်ကံကတော့နင်းဒီလူနဲ့ကိုနေစေဆိုပြီးတော့မှကိုယ့်ကိုချကိုပေးတာအကွက်ချပေးတာအဲ့မှာကိုယ်ကမကောင်းတဲ့အိမ်နီးနားချင်းနဲ့နေရတယ်။ဒါမို့ရင်မကောင်းတဲ့ရက်ွက်ထဲမှာလူဆိုးသူဆိုးများတဲ့ရက်အဲ့ဒါအတိတ်ကံနေပို့ချပို့လိုက်တာ။ဒါပေမဲ့ပိစုတ်ကံကံမှာတော့ပြင်ခွင့်ရှိတယ်ဗျာ။နော်ကိုဒီနေ့ငါမနေချင်ဘူးဆိုရင်မနေတခြားနေလို့ရတဲ့နေရာလေးရွှေ့ပြောင်းပြီးတော့နေခွင့်ရှိတယ်။ဟုတ်လား။အဲတခါတခါကို့မှာအဲ့လိုပိစုတ်ပံကံမှာရွှေ့ပြောင်းနေဖို့တော့မချမ်းသာဘူးဆိုရင်လည်းဘာကိုပြင်ခွင့်ရှိတယ်လဲဆိုတော့ဒါကို accept လုပ်ရမယ်နော် accept လုပ်ပြီးတော့မှကိုစိတ်ကိုပြင်ယူရတော့မယ်အဲ့ချိန်မှာခုနကတော့ရုပ်ကိုပြင်ယူတာနေရာရွှေ့ယူတာဒါပေမဲ့တကယ်လို့ရုပ်ကိုရွှေ့အောင်ကို့မှာရုပ်ကိုပြင်ယူရအောင်လည်းပတ်စံလည်းမချမ်းသာဘူးဟုတ်လားအခက်အခဲမျိုးမျိုးရှိတယ်ဆိုရင်တော့ဘာလုပ်ရမလဲစိတ်ကိုပြင်ယူသွားရမယ်ဒါကိုလက်ခံထားငါဒါအတိတ်ကနေဖြစ်လာတဲ့အကြောင်းတရားပဲငါစိတ်ကိုပြင်ယူသွားရမယ်အဲ့တော့ဘောနာလည်းပြင်ကြတာအဲ့ဒါကြောင့်ဒီမှာဘာလို့လဲ non judgment acceptance လိုက်မကောင်းမှုပြရတယ်ကျန်ရတော့ okay keep going don't worry yeah ဒီနံပါတ်1ထဲမှာပဲတတိယအချက်ကလေးကဘာလဲဆို non judgment acceptance တဲ့လက်ခံပေးပါเนาะဘာကိုပဲဖြစ်ဖြစ်တတိထား၍လက်ခံပေးပါနော်အဲ့ဒီမှာအတိတ်ကံဒီပြောင်းလို့မရလက်ခံလို့ပဲရတယ်သို့တော့ပိစုတ်ပံကိုတော့ကိုယ့်ဘက်ကိုပြုပြင်ယူရရတယ်အဲ့ဒါမှတ်ထားမယ်ကံဆိုတဲ့ကိစ္စမှာကံနဲ့ကံရဲ့အကျိုးမှာအတိတ်ကကံနဲ့ကံရဲ့အကျိုးဒီပြုပြင်ရေးမရသို့တော့ပိစုတ်ပံမှာတော့ပြုပြင်ရေးရသည်အဲ့ဒါကြောင့်အတိတ်ကကို non judgment acceptance လက်ခံပေးပါနော်လက်ခံပေးပြီးတော့မှပိစုတ်ပံမှာတော့ကိုယ်နိုင်တယ်လို့ပြင်သွားပါမယ်အဲ့လိုဆိုရင်တော့ချမ်းသာရရမယ်နော်မှန်ပါဗျာ။ဒါကအခုဒုပထမနံပါတ်1နံပါတ်ဟိုနံပါတ်2အချက်ပေါ့လေ။ခုနကနံပါတ်1ချက်က mindful parenting ကိုနားလည်ရမယ်။နံပါတ်2ချက်ထဲမှာအပိုင်း3ပိုင်းလေးပါတယ်သူတို့ပြောထားတာ။နော်နံပါတ်3 benefits of mindful parenting နဲ့ဒါ improve relationship တဲ့ဒါတော့ရှင်းတယ်သတိပဋ္ဌာန်တရားအားထုတ်တဲ့အတွက်ကြောင့်မလို့သတိပဋ္ဌာန်တရားအားထုတ်ထားတဲ့မိဘဖြစ်တဲ့အတွက် relationship ကောင်းလာတယ်။ဥပမာဆိုကြပါစို့နော်။အော်ငါမေကအရင်တော့ငါမေကတရားတွေပဲအားထုတ်တာမဟုတ်ဘူး။အရင်တော့ငါဖေကအခုတော့ငါမေကတရားတွေပဲအားထုတ်တယ်ဆိုတော့အရင်တော့ငါအခဲမကြေတဲ့ဇာတ်ပြဿနာတွေကလည်းပဲကလေးတွေစိတ်ထဲမှာလည်းဖြစ်သွားတယ် relationship ကကောင်းသွားတယ်။ဒါတရားအားထုတ်တဲ့အတွက်ကြောင့်နားရလား။တမန်ဖျံ။အဲ့ဒါကအကျိုးကျေးဇူးရောက်သွားပြီ benefits ကိုနံပါတ်3ကနော်။အဲ relationship ကိုကောင်းတိုးတက်စေတယ်နောက်တစ်ခါ reduce stress ဒါတော့ပြောစရာထူးမလိုတော့ဘူး stress ကို short တယ်နောက်တစ်ခါနံပါတ်3က enhanced emotional well-being နဲ့စိတ်ပိုင်းဆိုင်ရာကိုဟိုစိတ်ပိုင်းဆိုင်ရာချမ်းသာမှုကိုတိုးတက်စေတယ်နော်အဲ့ဒီ3ချက်အဲ့တော့ mindful parenting is a powerful approach တဲ့နော်နောက်ဆုံးညီကုန်းချုပ်လိုက်တော့အဲ့တော့ mindful benefits မှာ3ချက်သူပြောထားပါတယ်နော်အခုဒီဆောင်းပါးအရာဒီသူရတနာအရာ3ချက်ပြောထားပါတယ်တစ်ချက်က relationship တိုးတက်တယ်
နိဗ္ဗာန်နဲ့သာသမီကြမှာနောက်ဒုတိယချက်ကစိတ်ဖြစ်စည်းမှုဒါကတော့တရားထုတ်လို့စိတ်ဖြစ်စည်းမှုတတ်တာတွေကတော့ခဏခဏပါတယ်ပြဿနာမရှိဘူးနောက်နံပါတ်3ချက်က enhanced emotional well being နဲ့စိတ်ချမ်းသာမှုကိုတိုးတက်စေတဲ့3ချက်ပေးထားပါတယ် mindful parenting is a powerful approach that can transform the parent child relationship တဲ့နော်သူတို့သုံးထားတာလေးကောင်းတယ်နော် powerful approach နော်အမတန်တကူဩဇာကြီးမားတဲ့လက်ချင်းကနီးဖြစ်ပါတယ်တဲ့သာသမီနဲ့မိဘရဲ့ဆက်ဆံရေးကြောင်းအပြောင်းလဲဖြစ်စေနိုင်တဲ့တကူဩဇာကြီးမားတဲ့ဆက်ဆံရေးချင်းကမှုဖြစ်ပါတယ်တဲ့ it requires to practice the practice တဲ့ no patience အဲ့ဒါဘာလို့အပ်တယ်ဆိုရင်ကြံအားထုတ်လို့ရတယ်သိခံဖို့လိုတယ်နော်မှားပြ။ can bring the numerous benefits တဲ့နော်အများကြီးအကျိုးကျေးဇူးတွေလည်းအများကြီးသက်ဆောင်ပေးပါတယ်တဲ့။ Now remember that the goal is not perfection but progress တဲ့နော်။ဒီနေရာလေးမှာပြည့်စုံတဲ့မိဘဖြစ်ဖို့မဟုတ်ဘူးဒါလေးလည်းသတိထားရမယ်။ပြည့်စုံတယ်ဆိုတာဘယ်သူမှမပြည့်စုံဘူး။ယန္တာကြီးတောင်မှဟိုမှာဝတ္တလနဲ့ဆဲနေသေးတယ်။ယန္တာဖြစ်တဲ့အထိဝါဒနာမစွန့်တော့ပြည့်စုံတယ်ပြောမလား။ရှင်ချက်ကပါနေသေးပဲလား။ပြည့်စုံတယ်ဆိုတာဖရားမှာပြည့်စုံတယ်နားလားဟိုမှာအဲ့ဆရာတော်ကြီးဘွယ်ဘုန်းကြီးမြင်နေပါတယ်ဓမ္မပရမနော်ဝတ္တလနဲ့ तू ကစကားပြောဝတ္တလနဲ့ပါးစပ်ကထက်ဆဲတာဝတ္တလဆိုအယုတ်တမလို့ဆဲတာပဲ तू ကနော်အဲ့ဒါရန်တာကြီးသို့တော့ရန်တာကြီးပင်ပဲလို့လာချွင်းချက်ကပါမနေဘူးလားပါနေပါတယ်ခင်ဗျာမလို့ပြည့်စုံတယ်ဆိုတာမဖြစ်နိုင်ဘူးပြည့်စုံနေတာ progress ပဲဖြစ်ပါတယ်သိကောင်းတဲ့ဒီစကားလေးနော် but not perfection but progress လို့တို့သုံးထားတယ်နော်အဲ့တော့ရှင်သာရိပုတ္တရာပဲကြည့်ရှင်သာရိပုတ္တရာရဲ့ဆောကံသွားတဲ့အခါလူမရှိတော့ဘူးဆိုရင်ဘာလုပ်တော့မြောင်းလေးတွေထထခေါ်နေတယ်ရှင်သာရိပုတ္တနော်ပညာရဣန္ဒြေဆရာတော်ကြီးဘာလုပ်နေတော့မြောင်းလေးတွေခုံမြောင်းလေးတွေထထခေါ်နေတယ်ဗျာအဲ့ဒါကြောင့်မလို့ရန်တာကြီးဖြစ်သွားပြီဆိုပြီးတော့လဲ perfection ကသူကဖြစ်တာမဟုတ်ဘာဖြစ်တော့ progress ကတော့ဖြစ်သွားတာနားလားတိုးတက်သွားတာတို့တက်သွားတယ်တို့တက်တယ်ဆိုတော့ကျတော့တို့တက်တယ်ဆိုတော့ရက်တက်မှုဘာမှမရှိဘူးတို့တက်ထက်ခါတို့တက်နေမှာတို့တက်ချင်ဆိုတော့ရက်တက်နေလို့မရှိတယ်ဟုတ်တယ်မလားမှန်ပါဗျာတက်ရောက်ပါရင်တော့ဒါပြည့်စုံသွားပြီအဲ့ဒါကျတော့ဖျားဖြစ်သွားတာဖျားကျတော့ဘာမှပြောစရာပြည့်မရှိဘူးဒါတောင်မှဟုတ်လားဖျားကိုပြောစရာတွေဖြစ်အောင်ရှောက်လောက်တာတွေမရှိဘူးလားရှိပါရဲ့ဗျာဒါကတော့သူတို့ပြောစရာဖြစ်အောင်ရှောက်လောက်တာပေါ့လေဖျားကတော့ပြောစရာတော့လုံးလို့တော့မရဘူးပေါ့အဲ့မရှင်သာရိပုတ္တရာသင်ရှားရှိနေပါမယ်နော်ဆောက်ခံပြန်လာလူကွယ်ပြီဆိုတော့မြောင်းလေးထထခုံသေးတာဟုတ်လားကျော်နည်းနည်းတော့အမှတ်ရဖို့အဲဆိုဘုရားဗုဒ္ဓရဲ့အမတန်အားကိုးရတဲ့လက်ယုံတော်ကြီးပညာရဣတရက်နားလားယမလားဒီမှာသတိထားဖို့ဟာတဲ့အခုဥတီချက်ကတော့ပြည့်စုံခြင်းကိုမဆိုးလို့ပါတဲ့တိုးတက်ခြင်းကိုဒါဆိုးလို့ပါတဲ့ဆိုးတဲ့ why not give mindful parenting a try in 2023တဲ့ကောင်းတာဗျာအတိအကျသတ်မှတ်ပြီ2023မှာမင်းဘာဖြစ်လို့ mindful parenting ကိုမစူးစမ်းပဲနေမလဲစူးစမ်းကြည့်လိုက်စမ်းပါလားတဲ့နော်တယ်မှာဖျား might change the your family dynamic တဲ့နော် dynamic for the better အဲ့ဒါမင်းရဲ့မိသားစုအတွက်ဟုတ်လားပို့ပြီးတော့ကောင်းတဲ့အတွက်ကောင်းတဲ့ပြည့်စုံတဲ့ပြောင်းလဲဖြစ်သွားပါလိမ့်မယ်။ gain အဲ့ဒါဒါပါပဲနော်။ right ။တာပူတာပူတာပူတာဒုက္ခနဲ့အဲ့တော့ဒီအုပ်စုကဘုန်းကြီးအဲ့လိုလေးပြုစုပြောထောင်လာတဲ့အခါတော်တော်လေးဘူးတုဒ္ဒတွေလည်းများလာပြီထင်ပါတယ်။ဥကောင်းတွေလည်းပြည့်နေတော့ပြီ။ဝါဝါခွန့်ရတာလည်းပဲကိုယ်လည်းပါဇက်တင်ညာ။ထိုင်စားပြီးတော့မှတ်ယုံလေးမှတ်တာမှလွန့်ပြစ်ပြီဆိုတော့အဲ့ဒါအဲ့ခေါင်းလက်ခါကောင်းမယ်ကဲရှင်းစမယ်တင်မဖမုံဖျားစီစဉ်ဆက်လိုက်ပါမယ်ဖျားအစီအစဉ်6အောင်နေဖြင့်ဆရာတော်ဖျားရေးဆက်တည်ကုန်းထားသောရှင်လုံးမွဲ့လင်းကအားတပည့်သားသမီးများမှရွတ်ဖတ်ပူဇော်ကြခြင်းဖြစ်ပါသည်ဖျားဒီနေ့ရွတ်ဖတ်ပူဇော်မိသူများမှအန်နီတော်ဂျင်သိန်းနဲ့မဆန်းဆန်းအီတို့ဖြစ်ပါတယ်ဖမုံဖျားကဲစာမယ်အနိတ္တယနေစာလားအနိတ္တရှိလားတန်လေးရှင်းရှင်းပါလေအတန်ရှင်းရှင်းကြလာခုတန်ပါလေခင်ဗျာလို့စနဟုတ်ပြီဘာဖြစ်တယ်ခုနလိုင်းကတော့ချိန်နေတာချိန်ပြီးတော့ဘလို့မကြားရတာလဲမသိအခုကောင်းကောင်းလေးကြားပါလေခင်ဗျာဟုတ်ပြီအနိတ္တပူဇော်လို့ရပါပြီအဒီဟုတ်ပါပြီပြန်တဲ့ရမှာရှင်းလုံးပဲပူဇော်ပါမယ်ခင်ဗျာတော်ရတော့ကံဒီကမှတ်သားရကွယ်ဘဝဖြစ်ရင်တည်းမကွယ်ဖြစ်တယ်
Baga yumya machaba kwe, pisienga la dujare. To pisienya shu adan ang, bachin zimbe miechin song. Kileda kin bishin ya song, andere kin yao chin ne wu tong. Tadu. Tadu, tadu, tadu. ကျွန်တော်ကလည်းကိုယ့်အကိုကြီးတာခံစားလို့တော့တော်တော်ကောင်းခုတော်တော်လေးကိုကောင်းเนาะထိထိမိမိရှိတယ်ဟုတ်လားအဲ့ဒါကျွန်တော်ပြောလို့အန်ဒီအကင်းတာမဟုတ်ဘူးဆိုလဲတော်တော်ပေါ်လွင်တယ်တရုတ်ကเนาะမှန်ပါဗျာမှန်ပါဗျာသူကတန်အောင်သူဖြစ်စင်များရှူအားတန်အောင်သတိပဋ္ဌာန်ပါလေမက်ကျင်စင်မဲ့မက်ကျင်စင်မဲ့အဲ့ဒါအမြဲကျင်စင်ဆိုအမြဲကျင်အောင်ဟာခွက်ကယွတ်နေတာနားလား ตัวจิตมาเนี่ยไอ้ปฐมဖြစ်စင်นี่คุณน่ะตาตาในตะยาไม่ตะยาโหล่ะแต่ญาณปัญญาในตะยาโหล่ะดาฤโกติณีบัวบาล้อมสมัจจินเสมจินมาเว้ยไอ้โหลจินมาบาเลยคิดน่ะจินได้หาจินได้ตาได้ตรีตาได้บาဖြစ်แลโลภะดิไม่ရှိอูโทสะดิไม่ရှိอูกิเลสตาดิกินเนี่ยเอ้อแล้วจังอันเดียกินเนี่ยโหลขอล่ะล่ะอิมาปะยาปะยาว่าล่ะปะทันอยู่ในเนาะปอกหน้าตะโคอ่ะตะละเฮ้ๆหลูเป็ดมะเนาะไม่ติไม่ติไม่เป็ดมะเนาะยังกายอเป็ดมะเนาะ
ပြာမချပါခွဲဖြစ်စေကအလားတူကြရဲထောဖြစ်စေများရှူအာတန်အောင်မက်ကျင်စင်ပဲအမြဲကျင်ဆောင်ခီလေတာကင်းဘေးရှင်ရာဆောင်အနေကင်းရောက်ချင်းနေကူတောင်း အာတူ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 တ
ရားပူးတဲ့စိတ်နဲ့ပြတယ်ဆိုတော့တရားတွေကကောင်းစားတွေကြီးထွက်လာတယ်ပြီးရင်ဒါဘာသာလည်းမကွဲဘူးဒါကိုပြောရင်ဘုန်းကြီးဟိုတော့ဒီ tourist day ပေါ်များတဲ့ကာလပေါ့ဟိုက2019ရဲ့ရှေ့ပိုင်းကိုသွားအမှတ်ရတယ်ခိုက်တယ်လာပြီးတခါလမ်းမေးတာမေးတာပဋ္ဌာန်းပါလေးနော်အဲ့တို့ထုံးစံပြောပြောလိုက်နိုင်ငံခြားသားကကိုယ့်ရောဂါရောက်ကိုဖြစ်လာတာเนาะအခုတိုင်းပြောနေနေရရှိလားရှိပါရှိပါဘူးခင်ဗျာအဲမင်းခန္ဓာကြီးရဲ့နေတရားခေါ်တယ်เนาะမင်းခန္ဓာကြီးရဲ့နေတရားခေါ်တယ်မင်းပေါင်းတဲ့ငွေချင်းတွေသဟာဇာတနေတရားတွေဆိုသူလက်မခံမနေဘူးလားဟုတ်တယ်မလားဟုတ်ပါခင်ဗျာအဲ့ဒီနေတရားသဟာဇာတနေတရားဖြစ်တဲ့အခါမှာမင်းမှာလားကောင်းတဲ့ emotion ဆိုးတဲ့ emotion တွေဖြစ်လာမယ်အဲ့ဒါတွေရပါတော့သင်္ခါရခန္ဓာတွေဖြစ်ကုန်မယ်เนาะအဲ့တော့ကောင်းတဲ့ emotion ဆိုတဲ့ emotion ဆိုတော့ဟာလားစတ္တရောခန္ဓာအရူပိနောအညာမညာနေတိယပိစိနဓာတိလာပြီပဋ္ဌာန်းကနအဲ့ဒါမလို့ပဲနဲ့အန္တရာယ်ကင်းတယ်နော်ဒီပဋ္ဌာန်းကကောင်းကင်မှာတာဝရိန္ဒမှာဗဏ္ဏရက်နဲ့ဗဏ္ဏလနဲ့ဘာညာဘာညာတွေလျှောက်ပြောလာတော့နိုင်ငံသားကောင်းရှုပ်သွားပြီတာဝရိန္ဒတွေသူလည်းမမြင်အောင်ခုနအဖေပြောလို့အမေရစတုမာတွေရောက်နေတယ်တာဝရိန္ဒအဲ့စတုမာတွေကိုမမကြားကျင်တာကိုကြားကျင်တာအမေရအိမ်သားမှာရှိတယ်လို့ပဲသိကျင်တာလေဟုတ်တယ်မလားစတုမာတွေတာဝရိန္ဒလျှောက်လျှောက်ပြောတော့ဘာလဲလျှောက်လျှောက်ပြောမလဲမသိငါလည်းနားမလည်ဘူးဆိုတလို့နေအင်္ဂဇာသားလေးပဲလို့နေတော့ကိုကြားကျင်တာအမေကအိမ်သားလေးမှရှိတယ်ငါတော့အိမ်ဘေးညာလေးတွေနေတာအဲ့လိုကြားကျင်တာဟုတ်ဒါမှကိုမြင်ရမှာလေသူ့စတုမှာတဲ့တာဝရင်သားကိုမှမမြင်ရတာမြင်ပါဗျာမမြင်ရတဲ့ပြင်ကလေးဆိုနားလည်းမလဲဘူးသူ့စတုမှာတဲ့ကလည်းဘာမှမသိဘူးတာဝရင်သားလည်းအခုလည်းအဲ့လိုပဲနိုင်ငံသားလေးလည်းအဲ့လိုရှော့ရှော့ပြောတော့ဟိုကောင်နဲ့ဒုက္ခရောက်လာတာအဲ့တော့မှဒီက you are the condition of need dependent ဆိုတော့ဒါလိုလားမနားလား you are condition of dependent then you accept You accept the emotions. You have to accept the emotion. That is a harmonious dependence. The lo lama. The mind, the harmony of dependence. Lo lama. Ero, di ne ku ha tu pa tu. They are interreacting. A pian lan chay se bi phit de. Na la. Ya ma tu. Ero me ya me ba ba da. You believe in any religion, any god. Doesn't matter. No matter. You believe in anything. But that happens. No. Da tu pa tu phit ni de. Naturally.
And you have to observe when the Buddha came to the world that the Buddha teaches us to observe that process. Any person you will show them. Nala. ဘာလို့ပဲရောက်လာလဲခန္ဓာရဲ့ရောက်လာတယ်အဲ့တော့ဘာဟုတ်တာရေးကဒီပဋ္ဌာန်းဆိုတာဟုတ်တော့ဟုတ်တာပဲအဲ့တော့ပဋ္ဌာန်းဆိုတာရေဟိုကောင်လဲလက်မခံလို့မရတော့ခုကြတော့အဲပဋ္ဌာန်းဆိုတာတဲ့တောင်းရင်းတန်းပြေးမလင်းတော့ငါးရာကလိုင်းဘူးတဲ့မှာဘယ်လိုထွက်တွဲလဲချပြီးတော့နားထောင်ရနေပါဘူးသူတို့တွဲလဲချပြီးတော့နားထောင်ရနေပြီးတော့လင်းတို့သာငါးရာနေရှင်သာရိပုတ္တရာနာရောက်ရှင်သာရိပုတ္တရာတပ
မကွဲဘူးဘသူမှဖြစ်ဖြစ်အကွဲပြားမရှိဘူးအတူတူပဲနားရလားပြန်ပါပြန်အဲ့ဒါဆန်နေမှာလဲဒီတိုင်းဖြစ်တာပဲအဲ့ဒါကိုပထန်းဆက်တယ်လို့ခေါ်တယ်အဲ့ပထန်းဆက်နေတာကိုဆက်နေမှန်းသိအောင်ရှုပ်ပြီးတော့ထွက်ရမယ်နားရလားပထန်းဆက်ဆက်နေမှန်းသိရှုပ်ပြီးတော့ထွက်ရမယ်အစားအဲ့ဒါလိုမျိုးယူပဲနဲ့တကဟိုကလာဆက်လိုက်ဒီကလာဆက်လိုက်ငကလာဆက်လိုက်ဂလုံးကလာဆက်လိုက်ပိတ်တာလာဆက်လိုက်ဆက်ချင်တယ်လို့ဆက်နေလို့ကိုမလွတ်တော့သူကနားရလားတပည့်ပါဗျာ60ကုန်တာအဲ့ဒါလေးရှော့ရှော့လို့တော့ကြတော့အသိဉာဏ်ပွင့်သလားရမ်းချလားရမ်းချပါဗျာ60ဆိုအခုဘုန်းကြီးကသင်ပေးတယ်မလားအဲ့ဘက်ကနေတရားပြန်ပြောတယ်နေတရားပြန်ပြောတယ်ဒီဘက်ကနေပြောတော့ကြဒီဘက်ကဘုန်းကြီးပြောတဲ့ instruction ကိုသာသာတာနေတရားနဲ့လက်ခံပလိုက်တာပဲနားရလားတမန်တမန်ပြောတာလေနဲ့လက်ခံပြတော့ဘာဖြစ်လာလဲကို့မှာကောင်းခြင်းဆိုခြင်းဆိုတဲ့ဟလာဒါတော့ပုံပုံပြောတာတော့ရှင်းတယ်ဟိကောင်းတယ်ဟိ emotion တွေဖြစ်လာတယ်နော်အဲ့ emotion တွေကိုဘာလို့ observe လုပ်နေရမလဲအဲ့မှာ imagine စင်ပဲအမြဲကျင့်ဆောင်တာကိုပြောတာ imagine စင်ပဲအမြဲကျင့်ဆောင်ဆိုတာအဲ့ဒီဟာကိုပြောတာအဲ့တော့ရှုနေတော့ကောင်းတယ်ဆိုတော့ကောင်းတယ်လေးလည်းအနစ်ဆာအောင်ဆိုတာလေးလည်းအနစ်ဆာပြတ်သွားပြီပဲဆိုပြီးအဲ့ဒါကိုပြောတာအဲ့ဒီ imagine စင်ပဲအမြဲကျင့်ဆောင်ကိလေသာကင်းတယ်ပေးရှင်းရဆောင်အဲ့ညမှာပြည့်တဲ့ကင်းတဲ့နေရာဆောင်သွားတာနားရလားအမပြန်ပြီးတော့ဗါလဲပြည့်တဲ့ကင်းပေးရှင်းရဆောင်အန်ဒီရဲ့ကင်းရောက်ချင်းလေးကင်းရောက်ချင်းလေးကိုတောင်းတော့နဲ့အဲ့ညမှာအန်ဒီရဲ့လုံးလုံးကင်းတဲ့နိဗ္ဗာန်ဆိုတဲ့တောင်ကမ်းကြီးကိုရောက်သွားတယ်နားရလားအမပြန်ပါဗျာအေးဒီပဲရှိတယ်ဗျာနော်အဲ့ဒါတောက်လျှောက်အဲ့ဒါရွတ်နေဖို့ကောင်းတယ်အဲ့တော့တောက်လျှောက်ရွတ်နေမှာကိုဖြစ်တဲ့ပဋ္ဌာန်းနေချိတ်ဆက်လာတဲ့ပဋ္ဌာန်းတွေကိုကိုရှုနိုင်မှာအမှန်တော့ဆက်နေတဲ့ပဋ္ဌာန်းကနေထွက်ဖို့ဖျားတင်လားနားလားတို့ကကဘယ်မှာပဋ္ဌာန်းဆက်မှာပဲရနေတယ်ပဋ္ဌာန်းဆက်တယ်လို့ပဲအဲ့ဘယ်ဆက်မှလည်းသူသိတာမဟုတ်မှန်လေဘယ်လိုဆက်မှလည်းသူရှင်းလည်းမပြတတ်ဘူးသူလည်းငါနေပဋ္ဌာန်းဆက်တယ်ဥပမာဆိုကြပါစို့အော်ဆရာတော်နဲ့ငါတို့ကလိုင်းပေါ်မှာတွေ့ရပဋ္ဌာန်းဆက်နေတာဟုတ်ဘယ်လိုဆက်မှလဲမဆက်ဘူးခုတော့ဘယ်လိုဆက်တယ်လဲသိပလားသိပါဘူးဗျာမင်းကြီးဒီကတိအောင်ပြောရတယ်ကောမှာအဲ့စမရှိစမရှိစမဘယ်ပါမုံပြားခန္ဓာစီစဉ်ရှေ့ဆက်လိုက်ပါမယ်ဗျာအဲ့နောက်တစ်ယောက်ပြောသွားလားမြန်လိုက်တာဟဲ့တို့ကြလဲရှောက်လာတော့မတင်လဲရဘူးမက်ဆေ့ချ်ပို့ပါတယ်ဖြစ်ဖို့ဘုံဘုံမပြောင်းတော့နော်ခန္ဓာမူကတော့ပြောင်းလာတာမပြောင်းရတာနော်တို့ကြတော့ okay ပဲဗျာချောက်ကဘာလို့မှမရပါလေဗျာဟုတ်ပါတယ်ဟုတ်ပါတယ်ကဲဝါခွန်နေတယ်ဝါခွန်နေတယ်နဲ့ enzyme တွေကချိုးနေအောင်လားစဒီစဉ်ရှင်းဆက်လိုက်ပါမယ်ပုံပုံဖျား day 2 ogm bab 2 and live dharma lecture on nesya patyo အတွက် dialogue presentation ကိုမိသားစုအနှစ်သာရဖြင့်ပျော်ရွှင်ကြည်နူးစွာစတင်ကြခြင်းအစီအစဉ်ဖြစ်ပါတယ်ဗျာဘုံဘုံပြားဒီနေ့ဟို6တွဲကြံပါတယ်ဗျာပထမဦးဆုံးကဆရာလေးနဲ့ဒေါက်တာဆိုးနဲ့ ਨੇ စပြီးတော့ဒီဟို presentation လုပ်ပေးပါဗျာကဲစမယ်စမယ်တို့ကနားထောင်ပဲဒီတခါတော့ဘုန်းကြီးစားတဲ့အလှပဲကွာချိုးအောင်ဝါကြနော်ဟုတ်ပါပြီမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဘုံဘုံဆရာတော်နှင့်ကိုကြည်အန်အဖွဲ့ဝင်များဆိုရင်ဆင်းသင့်ဖြစ်ပါပြီလားညီမဖေဆိုရင်ဆိုဒီဆိုမှန်တတ်ဆိုတတ်ဆိုဆိုရင်ဆရာလေးတို့ UGM ဖွဲ့ကိုမေတ္တာတက်ချင်းချိတ်ဆက်အသိဉာဏ်ပညာချင်းချိတ်ဆက်ပေးနေတဲ့သစ္စာမြိုင်တော်ရဆရာတော်အရှင်ကီလာသမဟာကဏ္ဍယုံခမုံတင်ပေးနေတဲ့ဘတွေပဋ္ဌာန်းနိဗ္ဗာန်နန်းတို့ series ဟာနိတိယပစ္စယောအပိုင်းတောင်ရောက်လာပြီနော်။အမဆရာလေးဖေက
OGM Home of Love ကို တည်ထောင် ပေး ခဲ့ တဲ့ ပုံပုံ ဟာ ပဋ္ဌာန် တရားတော် တွေ ကို စာ တွေ့ လက် တွေ့ သင် ပေး ခဲ့ တာ ပါ မေး ကြ ဖြေ ကြ ဆွေး နွေး ကြ ပျော်ပျော် ရွှင် ရွှင် ဇွန်း တမ တပင် မှာ ဟေတု ပြည့်စည် ရော အနေ အင်း냐 မညာ ပြည့်စည် ရော အထိ တူးချင်း မေကွန်း ဖြေ ဆို တဲ့ အစီအစဉ် တော့ ဖျာ ဟုတ်တယ် ဆိုရင် ပုံပုံ ဟာ ဗုဒ္ဓ တရားတော် တွေ ကို သိပ္ပံ ကြီး ကြ ချောင်း သုတေသီ တို့ ရဲ့ research အထောက်အထား တွေ အမြဲ ရှာဖွေ ပေး ပြီး တော့ OGM ဖွဲ့တွေကို upgrade ပြင်နေတာပါ အခုလဲ group partner ရှာပြီး dialogue presentation ပြုတ်ခိုင်းတာနော် ပို့ပြီးတော့ ယင်းနှီးကြအောင် စီးလုံးကြအောင် ညှို့ကြအောင် ကြီးဝဲတာပါ တို့တွေလဲ အချင်းချင်း ဆွေးနွေးခွင့် ရခဲ့ကြတယ် dialogue presentation စလိုက်ကြရအောင်ပါ ဆရာလေးက Dr. တိတ်ခင်ဒရိယာပါ မမာ တပည့်တော် ခင်းရင်လေဆိုပါဗျာ ပုံမောရဲ့ 9 မိနစ် စာ video ကို တေချာ နားထောင်တဲ့အခါမှာ နေတရ ပြည့်စုံ မှာ သဟဇာတ နေတရ နဲ့ ပုရိ ဇာတ နေတရ ရှိတယ် လို့ သိရ ပါတယ် သဟဇာတ နဲ့ နေတရ ချိတ်ဆက် ပုံ ကို လည်း နားလည် သဘော ပေါက် ခဲ့ တာ ပါ ဟုတ် လား ပြပြ ပါ ဦး ဆို ရင် မမ ကို ခန္ဓာ ကို ယုံ နယ် ဟာ နေတရ အမိ ခံ ကြီး ပါ မိ ဟာ အကြောင်း တရား ကြီး ပါ အာယုံ နဲ့ တိုက် ပြီး မှ ဖြစ် လာ တဲ့ နောက် ထပ် မိ ဇာ တွေ က လာ မိ ကြ တယ် သဟဇာတ ဖြစ် မှ မိ လို့ ရ ပါတယ် ခင်ဗျာ ပရိပက္ခ ဖြစ် ရင် တော့ မိ လို့ မရ ဘူး လို့ နားလည် ခဲ့ ရ ပါတယ် ကိုယ်ခန္ဓာကိုယ်ယုံနံလို့ပြောတဲ့ဒီခန္ဓာမှာယုံနံနံမှာငံကိုစိတ်နဲ့စိတ်သိထက်ခွဲလို့ရသေးတာပေါ့ပုံပုံကျေးဇူးကြောင့်ထိတိတတိထားပြီးဝေါကိမက်ဒီတေးရှင်းလုပ်တဲ့အခါမှာလမ်းလျှောက်ခြင်းစိတ်သွားခြင်းစိတ်ဆိုတဲ့စိတ်ဟာခန္ဓာ၅ပါးရဲ့ကဝိညာဉ်နဲ့ခန္ဓာဖြစ်ပါတယ်နေတရပစ္စယောရဲ့ကစတ္တာရောခန္ဓာအရူပီနောအရာဆိုရင်လဲလမ်းလျှောက်ခြင်းစိတ်ဟာဝိညာဉ်နဲ့
ว่าอย่างเด็ดเด่นอะไรบีเชิดเอาจีจ้าลาราบ้าเชิดดูลาเลยสัตว์เราหมาหมูเด้อเอ็งยามีเงี้ยนี่เดียบีสีน่ะบีสีโอสุดเลยเชิดกันหมาพ่ออยู่จีลีบาร์เลยก็ว่าอย่างเด็กก็ดีลูลาหมีบีโร่ลูกช้างลาราวูแต่ฮัสซาดะนี่เดียบีสีลูกคนเอลูน่าเลือดบ่เบาว่าเลยแต่แกคอนโทรลนี่ละก็อุณหภูมิว่าถ้าเจ้าอุณหภูมิสมาร์ทเชียร์ตะกูลงสมาร์ทเชียร์มาว่าอุณหภูมิสมาร์ทเชียร์ปูกาเลยที่ตัดดิบทำมาเลยสมาร์ทเชียร์สุราพิษกัน
ကျွေးကျွေးလာတာ Juju Lara, Swetian Lara Riga, Wayota, Yana Lara, Wayota do, Wipari Danu, Alima Pavare, Wayota got Swetielu, but we chit out the Twada Lara, Wayota got don't hold, but we chit out the shit, do Larava, Dima, but we de Wayota be with the whole Paulo, chit out so it didn't be, Del Dwarava, but a met Tadulu, Shinji Dwarava, so subyo. Mamma Salipia. ဒီဘက်ကတောကျင်စိအမိခံတရားရဲ့တဖက်မဟာဘုတ်လေးပါးရဲ့အသွားနေတဲ့လှုပ်ရှားနေတဲ့ဒီဝါရော့တက်ပထဝီတက်တို့ကအညာမညာဖြစ်ပြီးလာမိကြပါတယ်အညာမညာနေတရားပစ္စည်းနဲ့ကျေးဇူးပြုချိတ်ဆက်ထားတာပထမ်းဖြစ်စီရဲ့သဘောပေါက်လိုက်တာနော်ဖေဟာအမှုရှင်းပြထားတဲ့အတိုင်းလမ်းလျှောက်ခြင်းနဲ့အခါနံပါတ်1တောကျင်စိလေးနဲ့နံပါတ်2အတူတကွာဖြစ်တဲ့ဝါရော့တက်လေးဒီနှစ်ခုပဲရှုသိရင်လမ်းလျှောက်တ
account him, she was rally. Don't get your jar, little Kansami, I be ha. Oh, by the way, Homonga, Buddha, Willaria car, but Champsinaga, 20 deame, look, your body, watching a sicko, ditachiro. Machine ora, Tilayavari. Chine, mega de saga, lunire, shoo yo, the pepe, very chipia guare, chessin, ma, papa in it, lumyang it, any loo, chichin, chin, then caraga, lumyang it, lanjanga, guama, lumyanga, nebangu, jumpabo, and who the banijari, lampyang lamangu, homo, mimo, tobia roma, shishin, you go, vilayaba, say dandu patana, chicano, we patana, mega de sane, shumaya me lule, titi chacha, don't hang nabari. ပြန်မရှိရင်ဘာတွေနောက်ဆက်တွဲချက်လာနိုင်ပါသေးတယ်လဲဆိုရင်မမဆရာလေးဒီလိုဒါပြန်မရှိနိုင်နိုင်ရင်လောဘဒေါသစရိအကုသိုလ်စိတ်အနေရဲတွေကိုတွေးဝင်တော့တာပါပဲလို့စိတ်ပဲပေါ်ပေါ်သတိမထားပြန်မရှိနိုင်လို့လောဘဖြစ်ရင်လောဘကြောင့်ပိတ်တာအတူတကယ်ပုံကိုရောက်နိုင်ပါတယ်ဒေါသကြောင့်ဆိုရင်လည်းငရေကြနိုင်တယ်မောဟနဲ့ဆိုရင်တိရစ္ဆာန်ဖြစ်နိုင်ပါတယ်အပယ်လေးပါးအနေကိုရင်ဆိုင်
Say Danubatana, Chicken, or Vibatana, Megadisan, and Shooter Laro.
Mungkin meditation lawe, rumah mu kan kami baraya. Pemong siaro, golai mana dah kejut demi baraya. Kamarai suyi, yang aku selip jisi petangu kudu ya bu, andia kembu, bi kembu. Sita juga cara, kamu tiba sama petang sura, aku kena macam ni le, pisen jeku sura u, terbawa bawa barai. Ani pisen ni mah, cuma buat ni mah, wibatana, nak ada sana, cuma naik mah, di petang pisen ni ani lebiro, andia dekai kemah wah. Pali sabi le, nanti, dekai ladui jenir le, siaru cakap la, dulu kan tu kau ni arabo, luyeng u jauh cara arab, seni lu senti lagi dano, cengu lisa lu dulu ye, dialog presentation u, soga ni gong cobi bagui. Mama pia, pemanga dibiar ugu, hidup biasa sabi, dilosai pia, dilu hidup biasa ri, payah ma borano, attention lu gu pun tak amelu, senjia tempe kebari, oh, tu pia pia ni sedai sego lalu dah. Ladui petangku, naale nai, ini nai laraba. Nibaan nado kurang shalai nai nebi lole. Ada siara pembong jisu bapia. Aku kama petang dia rogo, dia petang nebi, uzo nai mawi pia. Pembong dasi jema, kita malam bazi. Tadi, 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 tadi. ไอ้เชื่อไม่ใช่เว้นเนี่ยเดี๋ยวพี่อาจจะเนี่ยเนี่ยรู้สูนัยมาเนาะเขาเล่าได้เชื่อไม่ใช่เว้นเนี่ยเดี๋ยวพี่อาจจะเนี่ยเนี่ยรู้สูนัยมาเลยแกเอาแต่ด้วยเอาแต่ด้วยเสียบ้างไหมคุณมาผมมองพี่อ่ะนาวแต่ด้วยนี่เนี่ยมาดูเนี่ยเอาแต่สั้นๆเนี่ยมาต่ออะไรอยู่บ้างพี่อ่ะเอาอีลาบีกูยิ่งกระโดดเนี่ยเนี่ยพี่มาผมมองพี่อ่ะ ดูเลยดีประมาณพี่มาวันนี้เนี่ยบ่เนาะโอเคละเนี่ยเรื่องนี้เกิดอะไรดีมีบ้างที่ดีมีบ้างอย่างก็เชื่อมาเลยที่ประชาชนช่วยจ่ายบ่เนาะอันนี้กินเอาสูบอย่างช่วยจ่ายช่วยจ่ายนะเชื่อมาเลยโหน้าท้องก็ลงดีโอเจียนพ่อเรื่องนี้เกิดมาเลยตอนนี้โอ้ให้รับประชาชนกันเนาะเออหนูไปเที่ยวจ่ายบ่เนาะอันนี้เงี้ยว่าเป็นเรื่องช่วยจ่ายอันนี้กินเอาสูบอย่างเนาะเออดูเลยไอ้เราดีป่าวเงี้ยอันนี้เราชี้ลากันอะตัวเองเออดีป่าวเงี้ยมาชี้ลากันจ
ဒီကိုရောက်နေတာမလဲဟိုမှလိုက်ကြောဟိုင်တော့အဲ့တော့ဒီဖုန်းဖုန်းနဲ့တွေ့ပြီးတော့အိုဂျီအမ်နဲ့ဝင်လာပြီးတော့မှဒီဖုန်းဖုန်းရဲ့ဒီဟာလေဘေးစစ်ပထန်ဘေးစစ်အပလိုက်ပထနာသူမိဘနာဒီလက်ချာတွေကိုလိုက်သွားတဲ့ခါကျတော့မှစပြီးတော့ပထန်ရဲ့ ဟိုစာနေပြီးတော့တပြည့်နဲ့နားလေတဘောပေါက်လာခဲ့တယ်ပေါ့နော်အဲ့ခါကျတော့မှအခုပထန်ကတော့အထက်ကတော့ဆက်ပြီးတော့ညွတ်နေတယ်တို့ကလေအဲ့တော့ဆက်ပြီးတော့ညွတ်နေတာနဲ့လေတပြည့်နဲ့အရှိပိုင်းကသမုတ်တင်ပြီးတဲ့ဟာတွေကိုဆက်နားနေတဲ့တဘောပေါက်ခဲ့တဲ့ဟိုဟိုအဋိဒိဋ္ဌိနဲ့ညွတ်နေတာပေါ့နော်နောက်ပိုင်းကဟာတွေကတော့ခုလိုပြောနားမလဲတယ်တပြည့်တော့နားလဲပါပါနော်အဲ့ခါကျတော့မလို့လေအခုမှ
miao shua me no miao shu lai do ma di di lobha dhosa moha so re di anye ya ni to ki ne na pinyet di o kwa nai me ho da ma de ke o anye kin ne so ra o le tu pwe lecture ri o na thong pi lo ma shin shin len len ti lai ya da ti da a chao do le di lecture ri o na thong nai le nyen ta lu nyen le kho ba le chin chin kho ya le ti da ti to ra le lo le phit lai me lo do chin ma le no ก็ไล่จ่ายอ่ะเนาะเออดูนิติยาปิเสยเรมาရှိတယ်ပေါ့เนาะဒီစက်တာရောခန္ဓာအရူပီเนาะအညမညာနိတိယပစ္စည်းနာပစ္စည်းရောနဲ့စက်တာရောမဟာဘူတာအညမညာနိတိယပစ္စည်းနာပစ္စည်းရောဒီပဋ္ဌာန်းစာပိုက်လေးကိုပေါ့เนาะဟိုတော့ဒီလက်ချာရေးနားထောင်ပြီးတော့ဘယ်လိုနားလည်သဘောပေါက်လဲဆိုတော့နည်းနည်းလေးတော့ရရဲ့ဒီလက်တွေ့ကျင့်တဲ့ကျင့်စဉ်လေးနဲ့တွဲပြီးတော့ပြောပြရင်ကောင်းမှာထင်တယ်เนาะတော်လားဟုတ်က
Lesuazo. The letter since the glia, Sadaro cana, Arubino, Nakana, dia, Livarega, the vampire dead when your neck cana, when your neck cana, Analigo, Megadisane, should like their kind. Say the Analigo, say the Lubatana, three plants, she can't all better than Megadisane.
ชัวร์มั้ยลูกพ่อมุ่งเดินทาลูกโดดิอารมณ์ที่ถาบาบิเออนี่โหแล้วก็ดิซาเนี่ยชุไล่ได้อาคามาผิดบิ๊ดออกเป็ดตัวเราไปเอาไว้ไอ้ไล่จอกชินเซกลีผิดลาราผิดลาราเนี่ยคณะกูเเละมาชื่อเเละวายอดาตุไวปาริดันโซเเละอันวายอดะกลีเนี่ยคณะกูเเละมาแจ่นแท่นตัวเเละชอกชินเซจองผิดลาเเละวายอดะเลียเซดิซาโยอึดมาเเละ ထုတ်ရှားသွားပါတယ်ဒီဝါယောတက်လေးကိုစိတ်ဓာတ်ဝါယောတက်လို့ခေါ်တယ်ဝါယောတက်တော့အကြောင်းပရိဝိဒတ်ဖြစ်တဲ့ခြေတော်လေးကမြောက်လာတယ်အဲမြောက်ချင်းတဲ့စိတ်လေးခြေတော်လေးမြောက်ချင်းတဲ့စိတ်ကလည်းဝါယောတက်ရှေ့ဦးတွန်းထိုးကျင်လာလေတွန်းထိုးကျင်လာလေးကလည်းဝါယောတက်မတင်လာလေဝါယောပဲဒီပရိဝိဒတ်နဲ့ဝါယောတက်ကစတာတော့မဟာဘူတာဘောနမဟာဘူလေးပါးနဲ့မဟာဘူကြီးလေးပါးတဲ့ကနှစ်ပါးဖြစ်
nan dia mia chang dia le ya nei dia pi si yo tu ko chang pyu pi lo phit la de wayo dat ne patwi dat twa ja lo tu ko chang pyu pi phit la de wayo dat ne patwi dat tu ne a pyan nan nya nya phit pi lo ta sa da nei dia tat ti ne a chu pyu ni ja la ba twa jin ne sait when your neck and alley down, cities are wired dead deep, and then don't be all. Chill out, Joara, Nana, Sara Liliale, fire day at the bar, eh? To the power, dime, Chinny Jarawa, do we? Oh, okay, Matora, Tora Purali, the Rolly Shade, and Dila. No, I don't do any tea, Tora Purali, my bite, why your test will have you. You don't think that I put my lecture, you're not how you know, no? He shall probably send him here. I'm my. โอ้โดสิ้นท้ายเนี่ยติเช่ลั้นช่องเนี่ยคามาลิติเป็ดไปหมดด้วยอ่ะบ่เนาะนี่ติเป็ดหมดด้วยอ่ะติเป็ดมาว่าชื่อติเนี่ยเป็ดจ่าล่ะติล่ะจ่าแล้วอ๋อติเป็ดจ่าเลยสุปมันสมมุติเสียตัวดีกระบ้าไอ้ซวยอ่ะเกรเวตเนี่ยติเนี่ยก็ติเนี่ยเอากูจ่าออกอ่ะเนาะนั้นเนี่ยดีใต้ๆๆคามาติเนี่ยก็ไอ้ลูกจ่าไอ้สิมันดีนี่ใต้ๆๆเสียตัวติเนี่ยไม่จ่าออกไอ้ติล่ะไอ้เราด้วยอย่างเช่นมาดูว่าสิ้นท้ายเนี่ยอ
ပြန်သွားပြီးတော့ဒီဒီဟိုဟိုအယိုးတွေအသားတွေပေါ့နော်ဒါအထုံဒီဓာတ်ဆိုရဲဒီရှောက်လေးရပါတော့ဒီလေလေးနဲ့အရှိကိုတိုးထားပြီးလိုက်တော့ရွေ့သွားတယ်တိရဲ့လေးလေးတိုက်လို့လွင့်သွားတယ်လို့မျိုးလေးသဘောလို့အဲ့လိုလေးသဘောပေါက်လိုက်တယ်တိလားအဲ့ဒါဟိုဟိုဟိုခံစားမိတာကိုပြောတာပါတိလားအဲ့တော့အဲ့ဒါကြောင့်မလို့လေဖုန်းဖုန်းကဒါကြောင့်ပြောတာဒါဟာဒီကိုကသွားပြီးတော့လုတ်နေတာမဟုတ်ဘူးเนาะယောက်ျားကလုတ်တာလည်းမဟုတ်မိန်းမလုတ်တာလည်းမဟုတ်ပုံကိုတက်တော်ကလုတ်တာလည်းမဟုတ်ဘူးပေါ့เนาะဒီစိတ်ကြောင့်ဖြစ်လာတဲ့ဝါရောဓာတ်ကနေပြီးတော့သူကသူရုပ်နဲ့ခန္ဓာရုပ်နဲ့နာနဲ့သူ့သဘောအတိုင်းတဘာဝအတိုင်းဖြစ်စင်ပြီလို့ဖုန်းဖုန်းကခဏခဏဟိုသတိပေးပြီးတော့เนาะပြောနေတာပေါ့เนาะအဲ့ဒါလေးကိုလေအဲ့ဒါကလည်းဟိုတို့တွေအိုးမြတ်စွာဘုရားဟိုပေါ်လာမှာပေါ့နော်ညင်တတ်တာလေပုံမှန်တော့သူ့အလိုတဘာဝကရုပ်နဲ့ရှိနေတဲ့ဒီတရားတိုင်းမှာဒီကဖြစ်စီတာသူ့အလိုဖြစ်နေတာပဲဒါပေမဲ့ဘယ်သူမှသတိမထားမိဘူးဒါလေးကိုပြင်အဲ့တော့ဒီဘယ်သူမှမသိထားပဲမြတ်စွာဘုရားရှင်ပေါ်လာတော့မှအော်မိခတိစာနဲ့ရှုမှဒါကိုမြင်ပါလေဆိုတော့ဟိုမြတ်စွာဘုရားသူ့ရဲ့တတ်နေလူကနေနဲ့တိလို့ဒီတန်ဃာတွေကိုသင်ပေးခဲ့တာပေါ့နော်ဒါတန်ဃာတွေကနေမှတစ်စစ်နော်ပုံပုံတို့လို့ဒီလားဝါ23 34ဝါရှိတယ်ပုံပုံတို့လို့ပရိယပရိပတ်ဟိုတိတိကျကျနေ့တိုင်းလေးကျင့်ပြီးတော့ဒလဆက်ဟိုလေးကျင့်နေရဆရာတော်ကြီးရှိလို့လဲတို့ရေတိရတာပေါ့နော်ဒါတွေကအဲ့ဒါကြောင့်မို့လဲဒီဟိုဘုန်းဘုရားရဲ့ lecture တွေကိုလေးကျင့်နိုင်တယ်အများကြီးပဲဟိုစိတ်ထဲကနေပြီးတော့ဗုဒ္ဓန္တရဏံဂစ္ဆာမိဓမ္မန္တရဏံဂစ္ဆာမိတန်ဃာတရဏံဂစ္ဆာမိပါဘုရားလို့ထပ်ထပ်ရှိခိုးစုတောက်ဟိုရှိခိုးမိတယ်ပေါ့နော်တော်တာအကျိုးစုလည်းကျင့်မိပါတယ်တော်တာကြီးဟုတ်ပါတယ်တူတူရေအရှိကနေပြပစ္စယောတွေကအညံ့မညံ့နိဗ္ဗာန်ဖြစ်စေရောပဋ္ဌာန်းဖြစ်စဉ်ကိုပြောပြပြီးဆိုတော့ဒီဖြစ်စဉ်ကိုဘယ်လိုရှုပြီးတော့နိဗ္ဗာန်ကိုရောက်အောင်ဘယ်လိုထွက်ရမလဲဆိုတာလေးကိုဆက်ပြီးတော့ဆွေးနွေးပြပါအောင်တူတူကြီးဟုတ်ကဲ့ပါတော့ရာခုနကတော့ရာပြောရဲပေါ့လို့ရှောက်ချင်စိတ်လေးပေါ်လာတယ်ဒီရှောက်ချင်စိတ်ပေါ်လာရောစိတ်ကလေးပဲစိတ်ဆိုတာဘာလဲဆိုရင်ဒါဝိညာဉ်နဲ့ခန္ဓာပေါ့နော်ဝိညာဉ်နဲ့ခန္ဓာဆိုတော့ဒါစိတ်တာနုပဒနာတတိပံခြေခံတဲ့ဝိပဒနာမေဃတစ္ဆာနဲ့ရှုလိုက်တယ်ပေါ့နော်အဲရှုလိုက်တဲ့အချိန်မှာဒီစိတ်လေးကဖြစ်ပြီးတော့ပြတ်သွားတယ်တော့ရာရဲ့ဒီဖြစ်ပြီးတော့ပြတ်သွားတယ်ဒီစိတ်လေးပေါ်လာတဲ့အချိန်မှာခုနပြောတဲ့စိတ်တစဝါယောဓာတ်ဆိုရယ်ဒီဝါယောဓာတ်လေးကခန္ဓာကိုယ်ထဲမှာပြန့်သွားတယ်เนาะအဲ့တော့ဒီရှောက်ချင်စိတ်လေးပေါ်တော့ဒီဝါယောဓာတ်လေးကပြန့်သွားတဲ့အခါမှာခုနပြောတဲ့ဒီအယိုးရဲ့အသားတွေဆိုတာဒီပျော့တယ်မားတယ်ဆိုတာပထဝီဓာတ်ပဲလေအဲ့တော့ခြေထောက်ဆိုတာပထဝီဓာတ်ပဲဒီပထဝီဓာတ်လေးကို तू ကကြွလိုက်တယ်เนาะလေတွန်းအားလေးနဲ့ဒီဝါယောဓာတ်လေးနဲ့တွန်းအားလေးနဲ့ကြွလိုက်တယ်เนาะအဲ့တော့ကြွလိုက်တော့ဒီရုပ်ဆိုတဲ့ဟာကြွတက်လာတယ်ကျွတ်တယ်လားအဲ့ဒါဆိုလို့ရှိရင်ဒါဆိုရင်ဒါရူပက္ခဏာပေါ့နော်ရူပက္ခဏာဆိုလို့ရှိရင်ကာယ ानु ပတ္တနာတိပြန်ခြေခံတဲ့ဝိပဿနာမေဃတစ္ဆာနဲ့ရှုလိုက်တယ်ပေါ့နော်ဒီလှုပ်တဲ့ခြေရောက်လေးကကျွတ်တယ်လာတဲ့ဟာလေးရာဆိုလို့ရှိရင်လည်းဖြစ်ပြီးတော့ပြတ်သွားတယ်
ดาจะไปหมดเนาะเนาะเอาจะไปจ้ะรอสึกก็ทับพี่รอดีฉิเราเลยโอ้อะชื่อทับพี่รอตั้วจินล่ะเลยบ่เนาะตั้วจินล่ะไอ้โหลเว้ยดีวิญญาณเนี่ยขันธ์ภพไม่สึกตาลูกปัตตนาเนี่ยจิตเราชุบเลยบ่เนาะคิดปี้เป็ดๆตัววายอดะอีว่าดีโหยกขันธ์นี่ทับพี่รอฉิเราเลยโอ้ชื่อตรงไล่เนาะไอ้จะไปหมดล่ะเนี่ยถ้าเอาเลยรูปขันธ์กายานุปัตตนาเนี่ยชุบไปเนาะถ้าโหเลยเอาเปล่าไล่ตาว่าฉิงจาเลยมาสรุปเลยไอ้โหลเมียวเมียวเมียวส
ชื่อหมดตัวกันเลยทีนี้จะไปตัวตัวทบาวะเกี่ยนเนี่ยทำให้ดูเรียดีเวลาพี่อ่ะพอแล้วเราชื่อโมเสียงเองเมื่อกี้ที่สารเนี่ยชื่อว่าเมลูเตนีทากีรันเออยูโรเมื่อกี้ที่สารชื่อมาเลยดีติงคาราพี่อ่ะเรียกชื่อยงนันพี่เกี่ยนเนี่ยเมื่อสักตัวขันเนี่ยการชื่อเนี่ยเลยตัวเรียบเยี่ยมนะแล้วพี่อ่ะที่ชื่อเนี่ยเมื่อกี้ที่สารเลยดีติงคาราพี่อ่ะเรียกมาวิ่งมาป่านนี้เราตัวตัวเลย เราเราอ่ะเส้นทางนี้อะไรโอ้เราเนี่ยยูยูดูเรื่องว่าเราต้องยังยืดหยุ่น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 ยืดหย
เออเออเอาหมดโดสิเนี่ยมานะอู้ดิโลမျိုးนี่แหละผิดเลยเนี่ยถ้าမျိုးอุบมาเลยเนี่ยสมมุติว่าเนี่ยอะตาเลยน้าเลยเว้ยเนี่ยดูแล้วเฉยไล่ตาตัวล่ะพี่ล่ะเออถ้าเอาหมดโดเลยอ๋อถ้าดีไม่ก็ติสาสว่าอ๋อดีอยู่ไหนเตียอะไรเนี่ยโหติงคาระเตียอะไรมันอยู่นี่เลยสว่าโหชิชิเนี่ยปูอยู่เมียนว่าเลยปะเนาะเอออ่ะโอเคเอออ่ะถ้าเอาหมดโดเลยอ๋อดีโหดีโลမျိုးหลุดเนี่ยนานนี่ตัวมาเลยโหตะเกียงโหถ้าว่าเน็งแจเ
ပြောပြီးတော့တင်ပေးခဲ့တာတို့တွေလည်းဒီခေါင်းပြောပြလို့တို့တွေလည်းတီးခဲ့ရတာလေเนาะအဲ့တော့ဒါကြဒါဆိုလို့ရှိရင်ဒါဗာလဲဆိုတော့သတိပဋ္ဌာန်အခြေခံတဲ့ဒီဝိပဿနာမေဃတစ္ဆာရှုနည်းနဲ့ဒီရုပ်ဉာဏ်တွေမှာဖြစ်နေတဲ့ပဋ္ဌာန်ဖြစ်စဉ်ပေါ့เนาะရှုပြီးတော့ဒီပဋ္ဌာန်တွေကနေတော့ထွက်တဲ့နည်းလမ်းเนาะထွက်နည်းဖြစ်ပြီးတော့ဒီမိဘကိုတွားတဲ့နည်းလမ်းတွေပေါ့ပါသိ
ดีด้วยมันเนี่ยโมเนี่ยอีหยาถ่าซะพี่แล้วคณะโพธิ์ลงช้าเนี่ยตั้วไต่เนี่ยหน้าติเป้พุ่งลงดีบอดี้อ่ะนี่เปียวอกลงลงช้าเนี่ยไรมาดิดีสึกกับชิชิเนี่ยลงชิเนี่ยหาเลยไรมาดิคณะโพธิ์มาชื่อวายุเนี่ยเปียอกลงว่าลงไปเนี่ยลงไปเนี่ยนี่เออไอ้เนี่ยโมเนี่ยอีหยาถ่าเนี่ยยินว่าเออมันเปียพูดโดยปู่พี่ว่าโหตะดิสิลุเนี่ยเนาะไม่ตีบ่เนาะตะดิสิเนี่ยเฉิ่งไหนมาดียุ่งเนี่ยน่ะเนี่ยอ๋อดีโนพายุ
เออเจ้าหมดเลยสิแท้มาอ๋อถ้าอ๋ออัญญามญาณนี่เตยอ่ะเว้ยถ้าเราถ้าสัตว์ดาไม่เตยอ่ะเว้ยสออีนูอ่ะสรุปชื่อเองนี่โหซาเลคเชอร์ไลฟ์พี่รอกูอ่ะตุ้ยมาถ้าเรียกเว้ยล่ะกูอ่ะเลยตุ้ยเสียเราไม่รู้ตัวกูอดไม่ได้เว้ยล่ะนี่ล่ะตัวอ่ะโอเคโหไอ้โดเทนน่ะรอโดเนี่ยดีเลคเชอร์โหหน้าถองพี่รอย้ายไล่แต่อโจย้ายละกะบาเลยสรุปชื่อเนาะนี่ล่ะไอ้คุณน่ะเปล่าเว้ยดีประธานโหใส่แท้มาตะคาเรดียก
Tane, Tabio, Luce, Pio, Labio, Diema, Labio, Tony, Siamelo, two other automated wing high, I get cool, not to Kuajaro Valley, Megatisa, Shumi, Megatisa, Junanema, Tabio, Shoma, Tuarine, two other, don't wait in the room, you think, upon it, hanging the room, yes, Raleigh, who don't go back to you, me and I, Tita. And I tell you, Lolly, don't want, or don't think the matina, D, Joe, the other Kujao, D, Papinato, D, Dainty, Pilk, and Lupiolo Yam, Tita. โอ้ทีนี้ก็นี่จ๋าว่าอีกพ่อมูเนี่ยเลยฟ้องเปียวลงมาเลยพ่อมูโดดคําเมบูเลยไอ้เนาะพ่อมูก็เมบ่าวเนี่ยด้วยโหพ่อมูก็เดทที่โหบลูเปี่ยวหว่าลงมาเลยไม่ติดอยู่เลยสุเมบูเลยพ่อมูเลยไอ้เนาะไม่ติดเดทที่เปี่ยวหว่าลงมาไม่ได้อยู่เลยก็บลูเปี่ยวหว่าไม่ต้องมาไม่ติดเลยซ่าได้มาเปียวตัวนี้ถ้างาลงดําไม่ห่มด่าเราตัวงาลงดําไม่ห่มด่าเนี่ยกูไม่ใส่เลยบัดชินไม่ชั่วเนี่ยติดอยู่เลยดิโลชั่วมาเลยเนาะติดอ
ตัวนี้เวลาเดินที่อะไรตัวถูกเก็บตัวอะไรที่ไหนหรอ
ยังไม่หวานดาวไว้สิเจ๊มาเลยอ๋องาเด็กที่เกี่ยวชินะคุณมาไปยาเราเลยบ่เนาะโอ้แต่ไปตีลุ่นเนาะไม่ตีอยู่บ่เนาะตีสิเลยตีไทยมาเนาะเอลุอยู่ขันซ้านี่ยาเลยต่อราเอ้าเลยโตราเอาเปียวปะชินะตีละตัวเนาะโอเคโอเคอะตุตุอ่ะเวตุตุหิโอเจียนบิซุกงลงเลยอะตัดดูตุตุเวดีโจเจซูนี่ขันซ้าเลยมั้ยลูกขึ้นมาเลยเอาละโอเคมงเตียนจาเลยโหลเลยโหลเลยโหลเลยชินๆเลยตีกวนยาเจจาเลยนาเลย โอ้เลยจีซูเดี๋ยวพูดจริงไปมองพี่อ่ะตาดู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 ตา
motivation of the solution. The brain will the input or sensory input brain will like it, or brain motor output can your delay like it. And ဒီဝါနဲ့ပြီးတော့ရဒီမက်ဒီကယ်ဟိုအသိပံနီးရနဲ့ကွန်ပယ်လုပ်ချင်လို့ရှိရင်ဒီဝါယောဒကဒီနတ်ကျောနေတဲ့ညာတောင်းရတူနေလားမသိဘူးဟောဒါကတော့တပည့်ရောဟိုစိတ်ထဲမှာ ဒါမဲ့သူကတိတ်မြန်တာဟိုမြန်တဲ့ခါကျတော့အဲ့ဒီအောင်မစမ်းသားနိုင်တော့သူစိတ်ဖြစ်တာနဲ့ဝါယောဒတရားဖြောဆိုလှုပ်ပြီးတော့အဲ့ကိုသွားပြီးတော့ ตัวนั้นเนี่ยပြီးတော့มาออกปွက်เนี่ยเนี่ยเปลี่ยนถั่วลาပြီးတော့หลุช้าเลยだแม้กูอ่ะပြောน่ะจาได้တော့อะဖြစ်စင်ไอ้ဖြစ်စင်อ่ะပြောเนี่ยจาได้ตะโก้สุဖြစ်ตัวน่ะเนาะเต็มมาครับไอ้เนี่ยมาพยายามป่วนละได้คํามาไอ้วงๆๆเนี่ยมา just ဟုတ်ကဲ့ပါဗျာလောက်ဆိုရင်အဲ့ဒီဆောင်ဘုတ်တွေကြည်ကျင်ဘုန်းကြီးကဘလောက်ထိမြတ်တာထားနေတယ်ဘလောက်ထိတွင်းတဲ့ကိုရောက်စေချင်တယ်ဆိုတော့ခံစားလို့ရလိမ့်မယ်ရပါတယ်ဗျာအဲ့ဒီကြောင့်တရားအတိညာဉ်ချင်းချိတ်ဆိုချိတ်မိတယ်အဲ့ချိတ်မိမှလည်းပဲပါဇက်ကထွက်လာတဲ့မြတ်ဂျေဇုတင်မာတယ်လို့ဂျေဇုတရားတွေဂျေဇုရှင်ကိုအဲ့ဒါတွေအမှန်ဖြစ်လာတယ်အဲ့လိုမျိုးရင်သူခေါ
ตะเนี่ยพุทธเจ้าเลยตะเนี่ยพุ่งเนี่ยเมยจิเลยนึกอ่ะเฉยเนี่ยจาลาไปโอ้เสียรอเยอะแล้วไม่ရှိတော့ဆက်ဆက်ဆိုးလာလဲကျေးဇူးရှင်ကိုဆရာတော်ကြီးဆိုတော့ဖုဒ္ဓရမင်းကျေးဇူးရှင်ကိုဆရာတော်ကဘယ်သူတော့တည်လာဆိုတိဘူးတဲ့တိဘူးပြဖုဒ္ဓရောဘယ်သိတော့မှာတော့ဟိုဆရာတော်ကြီးမနှုတ်ဟိုဘိမ့်မှန်ရင်စောက်တာရှိရမလားအဲ့ဘိမ့်မှန်ထဲမှာဆရာတော်ကြီးရတော်ကြီးကင်မီထိုင်းတာအ
ပမာဟိုဒီဘက်ကစိတ်ကြောင့်မဟုတ်ဘာရောက်တဲ့ဖြစ်တယ်ဝါရောက်တဲ့ဖြစ်တဲ့ခါမှာမော်တီဗိတ်သွားလုပ်တယ်ဒါရုပ်ကမော်တီဗိတ်ပြန်လုပ်တယ်လုပ်တဲ့ခါမှာတခါအောက်ပွင့်နေနဲ့ပြန်ထွက်လာတယ်လှုပ်ရှားလာတယ်ပေါ့အဲ့ဒီပုံမှာဘုရားပွင့်တဲ့ခါမှာဘာလုပ်ဖို့တင်တာလဲဆိုတော့အဲ့ဒါ the အဲ့ဒါကိုညာနာတံပယုတ်လို့ခေါ်တယ်စောစောညာနာဝေးပြောအခုအတိညာတခုထိန်ကွက်နေတယ်ဆိုတာဖြစ်လာတယ်အဲ့ဒါကိုညာနာတံပယုတ်လို့ခေါ်တယ်စောစောညာနာဝေးပြောအခုအတိညာတခုထိန်ကွက်ထားတဲ့အတွက်ညာနာတံပယုတ်ဖြစ်လာတဲ့အတွက်ကြောင့်မလို့ဖြစ်စဉ်တွေကိုအကုန်လိုက်သိနေတယ်အဲ့ဒါကခုနအန်ဒီယဂင်ဘေးရှင်းရဆောင်ဗာလဲအဲရောက်ချင်းနေဖို့တောင်းစားခုနအဲ့ဒါကိုပြောတာအဲ့ဒါအန်ဒီယဂင်မဲ့နေရာ
ไอ้ท่านจี้ได้เฉยมาโกมาบาฤผิดนี่ตะเลลูกเปลี่ยนชั่วแล้วแหละป่ะบาซะท่านจี้ได้เนี่ยยัดทาเลยရှင်ตัวอิโมชั่นเนี่ยทับข่มน่ะเอ๊ะบะตุซั่วตัวนี้เบซั่วตัวนี้ผิดสิทธิ์บอลลูนมาบอลลูนเว้ยจี้ได้ผิดสิทธิ์เนี่ยไอ้บอลลูนมาโหเปลี่ยนพี่แล้วมา observe หลุดได้ป่ะฮะแม่น่ะล่ะเปลี่ยนตัวเนี้ยโหရှင်เนี่ยค่ะป่ะเนาะตัวอะไรเหมือนตัวไอ้ motivated ဖြစ်ပြီးတော့ဟိုကကောင်းရင်ကောင်းသလိုဆိုးရင်ဆိုးသလိုထပ်ပြီးတော့ခုံးကုန်တာဟိုအဲ့လိုအဲ့ပုံမှာထိုင်ပြီးတော့ကြည်နေရအဖြစ်စင်တာအဲ့တိုင်းဟုတ်လားကြည်တဲ့သူရဲ့စိတ်မှာဖြစ်နေတဲ့ emotion ကိုတစ်ခါထပ်ပြီးပြန်ကြည့်ရအောင်အဲ့တစ်ခါကြည်ရမယ်ကြည်သူကခုနကဘလုံးကန်တဲ့ကောင်ကိုထိုင်ကြည့်နေတဲ့သူနဲ့တူတယ်ဆိုတာကဖြစ်စင်မဲ့ရှိသေးတယ်ဟိုကောင်ကန်လို့ပြန်ကြည့်တယ်ဒါပဲရှိသေးတယ်အဲ့ဒီစားနဲ့ထွက်ပြီးတော့နောက်ထပ်ပြန်ကြည့်တဲ့လူတယောက်ရှိရမယ်ပြန်အဲ့ဒါကမက်ကတည်းကအဲ့ဒါဖျားပွင့်မှတင်လာအဲ့ပုံမှန်တဲ့ကတော့ခုနကဟုတ်လားဘလုံးဝဲလာကံနဲ့ကြည်တယ်ဒါသူကြည်သူနဲ့ကံသူနဲ့ဒါဖြစ်စင်ပဲရှိသေးတယ်နော်အဲ့ဖြစ်စင်တယ်မှာတခါနောက်ထပ်အဲ့လိုမဝင်တော့ emotional နဲ့ပေါင်းပြီးတော့မှတခါ activation ဖြစ်လာပြန်ဖြစ်လာပြန်လေ motivation ဖြစ်လာပြီးတော့တခါတက်ပြီးတော့ခုံမယ်ကမယ်စိုက်ပြန်တော့အဲ့ပုံမှာထက်ကြည်တဲ့သူပါတော့အော် तू ကဒီလိုဖြစ်နေတာသူတို့ဒါတွေကဒီရာတွေကပဋ္ဌာန်းသဘောအရာနေတရားနဲ့အញ្ញမယသာသတာတွေအော်တော့သူဖြစ်နေလားအဲ့မှာအတိတ်တခုဝင်လာအဲ့အတိတ်ရလို့ရဲ့နားလားတင်ပါဘုံပြင်ပါဘုံပြင်ဟုတ်တော့ပေါက်ကြပါလေနားထောင်ကြည့်တဲ့ကံမှာကိုနဲ့ခွန်နဲ့တိတ်မတွေ့ရဘူးတိတ်မတွေ့ရဘူးဆိုတော့ပထမပွဲဥတော်မှာဒီလိုထွက်လာတာဆိုတော့ကြတော့အိုလံပစ်မီးရှူးတိုင်ကပန်းတိုင်စီကိုရောက်လိမ့်မယ်တင်ပါလေမီးရှူးတိုင်တကယ်ပြီးတော့သဲလာခဲ့ပြီကဲနောက်တစ်ရွေးသွားမယ်ဒီမှာဘုံဘုံဖျားမဝနဲ့ဇာလေးပါဖျားမဇာလေးကမနေ့ကခင်စုရင်နဲ့တစ်ခါ presentation လုပ်ပြီးတော့ဒီနေ့မဘွားနဲ့တခါ presentation ထပ်လုပ်တာပါဗျာအဟုတ်ပါဗျာတယောက်လူတယောက်လူနေလို့ပါဗျာလေးတို့က active ဖြစ်နေခဲ့လုပ်မစမယ်ဆုံးချက်ပဲမကနေစာလေးကစာလေးက तू အဲ့တအားပြောနေဟိုမနေ့စာလေးပဲရေးထားသေးတယ်ဖုန်းဖုန်းနဲ့မလို့ तू ဘယ်လိုသိငါသွားကျင်တာအဲ့တိုင်းဘာသာရေးနီးရုံအလုံးစိတ်ကုန်တာတခါတည်းမျက်စိစုံမေးပြီးတော့ထိုင်ပြီးတော့ဥချလိုက်တခါဟုတ်လားဘာလုပ်လိုက်အတော်စိတ်ပြဲနာငငယ်တော့ကြောင်းတက်သွားဆိုအဲ့လိုပဲသူများတွေကကြောက်ခဲသွားမှာသူကသူတပိတ်တာလေးတာလက်ကရှောက်လုံးတာလို့ကြောက်ခဲကိုတော့မလားလေဖျားနာချတာတတိတော့စမေးလို့အဲ့မဆိုကြောက်ခဲလေးကလေးပြပါဆိုမဲသူကမမရဘူးတဲ့ငါမပြမယ်ဆိုမပြလေးသမီးဝင်ကြမယ်သလိုရှိလဲကြောက်ကလေးပေါ့ပြဘာညာပေါ့နော်သူအဲ့လိုချကြတာဒီတဲ့ရောအဲ့လိုလုပ်ခွေးတဲ့သူပါသေးလားမသိဘူးနောက်ဆက်တာတော့ပါပါတယ်ဖေဟာသမီးတော်ဟွာညောင်ရီဦးမကြီးဟာဟိုအွားရုံကသူကမလို့မရဘူးပေါ့လေးတယ်ပြောပြောသမီးတော်အနောက်ကနေဝင်မပေးလိုက်ရောလူကြီးတွေလူကြီးတွေကနေစားအဲ့ဒါလည်းသူကဗဒရီသမားအထပ်ပြောမဟင်းနေမလို့ရတာငါတကယ်လေးနေပါရောတူရအဲ့ဒါလေးဘာသာရေးနီးပေါ့နော်ဘုန်းကြီးအဲ့ဒါတွေတော်တော်စိတ်ပြက်ခဲ့တာပေါ့အဲ့စိတ်ပြက်လို့ကိုဗမာလူမျိုးတရားကိုမဟုတ်ဘူးဆိုပြီးတော့နေတာအဲ့ကြောင့်ဟိုဗမာလူမျိုးကိုထင်သေးလို့တော့မဟုတ်ဘူးဘုန်းကြီးတို့မြန်မာတော်တော်များများအဲ့ဟာတွေညှိနေတာဟိုဘောတဲမို့ဘုန်းကြီးစပြီးတော့ဥရောပသားကိုမိတ်ဆက်တဲ့ခါသူတို့လက်ခံကုန်တာအဲ့ဒါကြောင့်စပြီးတော့ how meditation can help ဆိုစာအုပ်လေးကိုစရေးတယ်သူတို့ကြောင့်မို့ရေးပြစ်သွားတယ်အဲ့ဒါထုတ်တဲ့သူကလည်းအဲတုန်းကထိုင်းဦးစင်တစ်ပါးရှိတယ်ကိုရီးယားတစ်ပါးရှိတယ်အဲ့ခုဟိုကမ္ဘောဒီးယားဝနပါတယ်အဲ့စာအုပ်စထုတ်တော့သူတို့သုံးပါးပေါင်းပြီးတော့ထိုင်းဦးစင်ကဒီဇိုင်းဆွဲတယ်စာရေးတယ်ကိုရီးယားဦးစင်ကပတ်စံလှူတယ်ဝနကပတ်စံမကင်တဲ့ကောင်ဆိုတော့သူကအဲ့သွားဆရာလဲဆရာရှိတယ်သွားပေးတယ်သူတို့အသုံးရောက်ပေါင်းထုတ်တာအဲ့ဖို့ဦးစင်သုံးပါအဲ့တော့ထုတ်တာလည်းနိုင်ငံခြားသားအစ်စ်တွေကထုတ်တာပဲအဲအဲ့လိုရှိပါတယ်သူကတို့မြန်မာတော်တော်များများအဲ့လိုဖြစ်နေတဲ့ခါကျတော့ဟိုဘုန်းကြီးအမှန်ကိုရောက်စေချင်တာပေါ့တရားအစ်စ်တွေပေါ့ဆိုလူရလို့ဖြစ်လာပြီဗုဒ္ဓဘာသာနိုင်ငံမှာဖြစ်လာပြီဘုန်းကြီးတို့မြန်မာနိုင်ငံတင်နေပြောတဲ့ခါကျတော့ဒီတရားကိုမှဘုန်းကြီးတို့မြန်မာလူမျိုးဟာနားလည်ခွင့်မရတော့ဘူးဆိုရဲတိုးတက်တာဘာမှမရှိတော့နားလားတမပါဗျာတိုးတက်ဘာမှမရှိတော့မြန်မာပြည်မှာနေတာဒီတရားကိုဒီလိုအမှန်တိုင်းသိခွင့်ရခြင်းဒီတက်ကက်ကိုဆုလက်ကြီးတစ်ခုပဲနားလားတမပါဗျာအမြန်မာနိုင်ငံမြန်မာလူမျိုးပေါ့နော်ပြည်ပရောက်တဲ့မြန်မာတွေလည်းတူတူပဲပြည်ပရောက်တဲ့မြန်မာတွေလည်းဒီလိုနေကြတာပါအဲကြောင့်ဘုန်းကြီးကမြန်မာတွေကိုရှင်းပြတအားမောတယ်ခုကဒါကိုယ့်ကိုထူထောင်ထားတဲ့ပရိသတ်လေးမျိုးတော်သေးတာအနှမို့ရင်ဒါကြုံရဆုံရသာလျှောက်ပြောရင်အဲဒါရှင်ဘုရားစီးချအောင်ဖျားလို့ကိုယ်လာဟောရင်ဟောမှာဟဲ့လားဟုတ်ဘူးငါတော်လည်းစတရားထိုင်တော့အဲ့လိုပဲငါတိုက်ထိုင်ရင်ဒီလိုထိုင်တာဟိုတင်မလင်ခွေပြီးတော့လက်ကိုဒူးပေါ်ရင်တင်တယ်ဒူးပေါ်ရင်ပေါ့ဒူးပေါ်ရင်တန့်ထားတယ်သူကငါနဲ့လာပြီးတော့ဖုံဖုံတရားမထိုင်တော့လက်မချင်းထိပါအောင်လာမယ်ဘာပိတ်ရိုက်မှလို့ပြောသူတို့လက်မချင်းထိတာလဲတင်လဲမထားဘူးလို့ဗျာကြလားတင်ပါဗျာ
ဒီကြရတဲ့သင်္ခါမှာပါလက်မလေးနှစ်ခုထိထားဘယ်လက်ပေါ်ဘာလက်ဆိုလားမသိပါသေးတယ်မင်းဘယ်လက်ပေါ်ညာလက်တင်ဆိုလားမသိဘူးဒါတင်ထားတာမရှိဘူးဘုရားတင်ထားတာမရှိဘူးသူကသူဆောင်းစေပြင်းတိုင်းခါလေးဖြောင်းထားပြီးရင်နှာခေါင်းမှာဝင်သက်တက်မှာစုလေးထားဒါပဲမျက်စိဖွင့်တာပိတ်ထားတော့ဘုန်းကြီးအများရန်ပြောပြတယ်မျက်စိကတော့ဖွင့်ခြင်းလဲဖွင့်လို့ရတယ်ပိတ်ခြင်းလဲသို့တော့ဖွင့်ခြင်းကြောင့်ဘာအကျိုးရှိပိတ်ခြင်းကြောင့်ဒီဘက်ခေတ်ကျတော့ပညာရေးနဲ့တော့ပိုးတင်လို့ကောင်းတယ်နော်ဖွင့်ခြင်းကြောင့်ဘာအကျိုးရှိလဲဟလာအတ္တချက်အနေချက်တွေစဉ်းစားရတယ်အဲ့တော့ဖွင့်ခြင်းကြောင့်အနေချက်ကဘာလဲအတ္တချက်ကဘာလဲပွင့်ပိတ်ထားခြင်းကြောင့်အနေချက်ကဘာလဲတော့ကိုယ့်ကိုယူရည်ဟုတ်တယ်မလားဒါပေမဲ့ဘုန်းကြီးကတော့မှိတ်ထားတဲ့ဘက်ကိုပို့ပြီးတော့လိုက်တယ်အားပေးတယ်ဘာလို့လဲဆိုတော့ဖွင့်ထားရင် distraction ဖြစ်နေတဲ့အတွက်ကြောင့်မို့လို့တရားရှုလို့တမာတိမရဘူးမှိတ်ထားတဲ့အတွက်ကိုယ်ဝင်တဲ့ကိုယ်ထွက်တဲ့လေကိုတားလေးအေးစီအာယုံပြုလို့ရတယ်ဟုတ်တယ်မလားတင်ပါဗျာတင်ပါဗျာအဲ့တော့ဘုန်းကြီးဇွတ်ကြီးမှတ်ရမယ်လို့မသိဘူးเนาะအာသေချက်ကဘာအာသာချက်ကဘာเนาะကိုယ့်ကိုရွေးချယ်ခွင့်ရှိတယ်ဒါပေမဲ့ငါကတော့မှိတ်တဲ့ဘက်ကိုပူအာသာလို့မှိတ်တဲ့ဘက်ကိုလိုက်တယ်ဒါပဲဟုတ်တယ်မလားတင်ပါဗျာတင်ပါဗျာသာသင်ရတာစတရားသင်ရတာစပညာတတ်ဆန်တယ်လို့ကိုယ့်ကိုခံစားလို့ရတယ်အဲ့တော့မျက်စိမိတ်လက်နှစ်ဖက်ထိထားနာဒီမလုတ်တတ်သေးဘူးဒီနေ့ခိုင်းရလဲကုန်းလို့ဆိုပြီးတော့စရှိတဲ့ပြန်ပေါ့เนาะအဲ့လိုမျိုးတွေအဲ့တော့ဒီလိုသာရေးအလုပ်တွေကိုဘောဘလို့ခေါင်းလဲဘယ်မှာလဲခီးလဲမပေါက်ခဲ့တော့ဘာမှမလုပ်ချင်ဘူးအဲ့ဒါကြောင့်ဒါရောက်ပါသေးတော့ဆိုပြီးတော့လေ့ကျင့်လာရင်ကဒီဖွယ်လေးကဒီလောက်တက်လာတာနဲ့တာမို့ကဲမဆာလေးနဲ့ဝါမဝါခိုင်နဲ့ဇာကေစားပါမယ်ဘယ်မှာဖျားပြီးတော့ဝါခိုင်နဲ့ဇာလီမနေတရားပစ္စယသင်္ကန်းသားရဲ့ dialogue presentation ကိုဆွေးနွေးပါမယ်ဟုတ်အော်မဝါကြီးအခုတင်ငန်းစာကတော့နေတရားပစ္စယနဲ့တဟဇာတာနေတရားပစ္စယနော်အေးဟုတ်တယ်ဇာလီပုံပုံတင်တဲ့တင်ငန်းစာဒီနေတရားပစ္စယကိုပုံပုံကဥပမာလမ်းလျှောက်တဲ့ဥပမာနဲ့ရှင်းရှင်းလင်းလင်းတင်ပြထားတာကိုအမနားလည်သလိုပြောပြမယ်နော်လမ်းလျှောက်ခြင်းလမ်းလျှောက်ခြင်းစိတ်ဖြစ်တဲ့အခါမှာလမ်းလျှောက်ခြင်းနဲ့စိတ်ဒီစိတ်ကဆိုရင်ပေါ့နော်ဒီနေတရားပစ္စယထဲမှာစတ္တရောခန္ဓာအာရုပိနောအင်ညာမညာတဲ့ကဝိညာဉ်နဲ့ခန္ဓာဖြစ်တယ်။သူကလမ်းလျှောက်ခြင်းနဲ့စိတ်ဖြစ်တဲ့အတွက်ကြောင့်ဝိညာဉ်နဲ့ခန္ဓာပေါ်ညီမလေးရဲ့။အဲ့ဒါကနာခန္ဓာ၄ပါးတဲ့ကတပါးဖြစ်တယ်။အဲ့လိုလမ်းလျှောက်ခြင်းနဲ့စိတ်ဖြစ်တဲ့အခါမှာသူကဘာဖြစ်လဲဆိုတော့ခန္ဓာကိုယ်ထဲမှာဝါယောဓာတ်တွေပြန့်နှံ့လာတယ်။အဲ့ဝါယောဓာတ်ဆိုတာလေဒီဘောနောနေတ္တပစ္စယတွေကမဟာဘူတံအညာမညာနေတ္တပစ္စယတွေကအဲ့မဟာဘူရုပ်နော်မာဘူးယုတ်ဆိုတာယုတ်28ပါးတဲ့ကနေပြီးအခြေခံယုတ်ကြီး၄ပါးတဲ့ကတပါးဖြစ်တဲ့ဝါယောဓာတ်ပေါ့နော်အဲဒီလမ်းလျှောက်ခြင်းနဲ့စိတ်ဝิญဉာဏ်နဲ့ခန္ဓာကြောင့်ဒီဝါယောဓာတ်တွေကလှုပ်ရှားပြီးအတူတကွဖြစ်ပြီးတော့မှသူကအတူတကွကျေစုပြုပြီးတော့တာဇာတအတူတကွဖြစ်ပြီးနေတ္တတာဇာတနေတ္တဖြစ်လာတာမာလေးရဲ့ဟုတ်ရှင်းတော့ပါပြီမကြီးလမ်းလျှောက်ခြင်းနဲ့စိတ်ဝิญဉာဏ်နဲ့ခန္ဓာကစတ္တရောရူပအာရူပစတ္တရောခန္ဓာအာရူပိနောတွေကနာခန္ဓာသူကမိဟာအကြောင်းတရားဖြစ်တာကြောင့်နေတ္တပစ္စည်းရောသူ့ကိုမိပြီးလှုပ်ရှားလာတဲ့ဝါယောဓာတ်ကတဟဇာတာနေတ္တယအဲ့ဒါကိုသမီးပဋ္ဌာန်းနဲ့ဘယ်လိုရှုရမလဲစဉ်းစားလိုက်မယ်နော်လမ်းလျှောက်ခြင်းနဲ့စိတ်ကိုခန္ဓာဖွဲ့ရောဝิญဉာဏ်နဲ့ခန္ဓာဒါကြောင့်စိတ်တာနုပတ္တနာတတိပဋ္ဌာန်းအခြေခံသောဝိပဿနာမဂ္ဂသစ္စာနဲ့ရှုရမယ်နော်မဟုတ်တယ်မလားမကြီးဟုတ်တယ်ညီမလေးစိတ်တ ानु ပတ္တနာတတိပဋ္ဌာန်အခြေခံနဲ့ဝိပဿနာမဂ္ဂသစ္စာနဲ့လမ်းလျှောက်ခြင်းစိတ်လေးကိုရှုရမယ်အဲ့လိုရှုတဲ့အခါမှာလမ်းလျှောက်ခြင်းစိတ်ကပြတ်သွားတယ်ဒီဖြစ်စဉ်မှာစောင့်ကြည့်ပြီးရရှုနေတဲ့စိတ်ကတော့ပါမသွားဘူးမဂ္ဂသစ္စာကဘာဖြစ်လို့မဂ္ဂသစ္စာကဖြစ်ချင်းပြတ်ချင်းဆိုတဲ့သင်္ခါရရဲ့လူမြောက်ကနိရောဓကိုသူကရတယ်ဓာတုဓာတုဓာတုကမဝါရေးသမီးဆက်ပြောမယ်နော်လမ်းလျှောက်တဲ့အခါကြွခြင်းလှမ်းခြင်းရှေ့တိုးခြင်းနဲ့စိတ်ကြောင့်ဝါယောဓာတ်တွေပြန့်နှံ့ပြီးတော့ဝါယောဓာတ်ကတွန်းပို့တဲ့အခါပထဝီဓာတ်ခြေထောက်ကရှေ့တိုးပြီးတော့ကြွရဲလှမ်းနေရှေ့တိုးတယ်အဲ့ဒီအသေးစိတ်ကိုဖုံဖုံရှင်းပြလို့ဒါအသေးစိတ်သိရတာနော်အဲ့ဒီဖြစ်စဉ်မှာစတ္တရောမဟာဗုဒ္ဓအရေကမဟာဘုတ်ရုပ်တဲ့ကဝါယောဓာတ်ရဲ့ပထဝီဓာတ်ရဲ့ခြေထောက်ရဲ့အညာမညနေတရတတိနဲ့ချင်းချင်းမီယာအကြောင်းပြနဲ့ဂျေဇုပြုတယ်နော်မအေးဟုတ်တယ်ညီမလေးအဲ့ပဋ္ဌာန်းဖြစ်စဉ်တွေကနေပြီးတော့ဒီဟာဘယ်လိုထွက်ရမလဲဆိုတော့ဒီကိုအမပြောပြမယ်เนาะစိတ်တရားလေးဖြစ်တာရမြန်လုံးတော့မရှိမရှုလိုက်မိတာတွေပေါ့เนาะရှိကြတယ်အဲ့တော့ဒါပေမဲ့ခြေတောင်းနဲ့မြေကြီးနဲ့ထိရင်တိပြီအဲ့တော့ဖုံးဖုံးတင်ထားတဲ့ထိနဲ့ရှုရမယ်ပေါ့เนาะရှုတဲ့အခါမှာခန္ဓာဖွင့်ရင်သူကယူပတ်ခန္ဓာရှုနည်းနဲ့ရှုတဲ့အခါကာနုနုပတ္တနာတတိပဋ္ဌာန်ပေါ့เนาะရှုနေရင်ねထိတိကနေထိတိပြတ်လို့တည်သွားပြီဆိုရင်ဝိပဿနာတမဲ့ရမယ်။
Tao shura kama, shura magatiza luni bio, maga pissing, laneu, mapau, lumiao nere, lanyangani, toilet, kajama, lumiao de nebu, yaupai. Pomo a dureu, di patan sunny, the hariu, tibio, nebu, blue triamless, or a new bono, pomo a dureu, gongo, tin bibio, nebu, yaw, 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 mono, di lanzi, ya, di ludoares, or ausiaropia, tin bida, pomo, a jizu di jamape. ผมก็เปล่าพี่อยู่ดีเมนูนี้ก็ชิโกะก็ว่าได้เปล่าล่ะพี่เอาพรีเซนเทชั่นจะมาเลยพี่ว่าครับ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 
mahu education sura. Pinya ya dekhu. No bawa belum ni mulai. No kusi chandau belum ni mulai. Kuna beli bari kadung bari. Lo ang belum ni mulai. So ni ni udena. Tapi pemahami mah itu down. Nene badai sana boleh. Badai sana. Badai sana. Kolong di luar ni lagi dah. Kalau macam saya beli bolong wajib je leci. Tapi je dia bawa mati dekhu terlam. Nala. Tiada apa. Eraga payah pun mati data. Eraga gua wibadana ati lu korre. No wibadana seraga ti yudi je ati mukan le. Atu di le ati. Atu di le ati. Atu di bayar ati mio. Nala. Tiada. Eraga yang we no special patna patna observation korre. Special observation. Special observation on the mental and physical phenomena. Ay, yon na niya po ma, te cha shuma da, atu shuma da. Era ho, wibata na lo kore. Nala. Atu shuma da to lo lebe nizan, eto ne te bi dee dwara mo da, kudu ali yata ba de ba na korom la. Atu shuma da ni, hey, po mong bita nga, eto ne te rao malo mo lo kwa ko, kalou pwenda po wen lo de, korom la. Yon ma piyam. Eriyo yao chena kwa ponyya edalo zenza choza re ato te tenanda po mudi vidwa dhiti riya pola kuta nao taunne khayilo pyo re no pelo bola me lo ra ponyya palan chata ram shivu tabi me choza re tabiye di po mudi vidwa letu it kudo po bola le ima kuta rela presentation na kwa zenza thare kwa remba lanze ne mamma bahu tabi me o dali ro turu pshete ne inisa tenle elu ve inisa tenle ponyya Pembangunan itu memang kelihatan juga muka mudi biro mana teknik apa yang bermula. Ajaran yang juga muka, nara. Tema pembangunan. Jodoh cara ramai. Tapi, punya sih dan juga pasal no di ni senyap tu ajaran dua orang tu. No, ni senyap terkut ajaran dua orang tu. Experience wah experience ni memang dua orang ni jodoh cara ni senyap kami dia tu. Cuma aku kodi pihak haji, cuma kodi mampir. Khusus yang dah dalam presentation, alam dua totali simpi net cua tu lep shalat, lup shalat tu yang ni. Kenapa tu? Hima pemampir, macam sulai ni, macam santi dua mampir. Kenapa? Hima pemampir ni, alam kunci ni dah sebenarnya sih. Macam santi insan aja, ah. Iya, mungkin ada beberapa macam suruh ni yang bisa ada presentation untuk jawab ni pihak. Macam suruh tu ya pemula betul ni betul pi. Juga pu ada ni le duri. Nalung dah mah di betul ni ya ha. Juga yang mahu bu. Orang macam ni le. Kesian dekhu jangan pi sejuk ni lah. Macam suruh ablu nale dale. แต่สันที่เอร่าลิวเชื่อใจใครไม่รู้จะมาพิจารณาจะไปทำโจมีบีโร่ว่าเลสเซชันนี่หรอคุณมวยเลชาวที่เขาเวนายาดีไปเพื่อพิจารณาเนาะมาโอเคมาลีดีเล็กๆประเทศนี้เป็นนั้นสูบีโร่เล็กๆต้องใช้ยาเมื่อประเทศอุตินอมาประเทศสุราอันนี้เองเอาละลาบายาเอาชุบแป้งปั้นยาอย่างมั่วหูนี่เป็นอะไรมาพิจารณาประเทศนี้กู แต่ที่เนี่ยมีเอาที่ไปรอคุณแม่ปัญญาอย่างมาลูกคุณแม่ชื่อเสียงนี่ตีรอยแม่ชอบสุ่ยตัวเจ้าไม่จะมาเลยคุณแม่ประเทศสุราอยู่อะไรมาหกูเจ้าเมื่อสุราน่าเลยอะแต่ถ้าเอาแค่น่าเลยอะพิเศษสุราเชื่อใจว่าเนาะโอเคว่านี่มาลีที่พิเศษสุราคุณนี่เป็นอะไรพิเศษมาผมว่าแม่ชอบด่าเนี่ยอุปมาลีปีปีรอเชื่อใจเลย แม่ชอบเด็กครับถ้ามาแม่ชอบจริงๆสิ่งเลี้ยงที่ลาเรมเอาละ
ဟုတ်ပါတယ်မာကြီးဒီလဲဆောက်ကျင်တဲ့စိတ်ကမိတ္တရာပစ္စည်းရောပထမညာစတာရောခန္ဓာအရူပီနောယနေခန္ဓာလေးပါးရဲ့ကဝိညာဉ်နဲ့ခန္ဓာကဖြစ်တာတဲ့အဲ့ဒီတွားကျင်တဲ့စိတ်ကြောင့်ကြွားတယ်ခြေောက်ကကြွားတက်လာတယ်ရှေ့ကိုတိုးကျင်တယ်ခြေောက်ကရှေ့ကိုတိုးသွားတယ်စကျင်တယ်ခြေောက်ကအောက်ကိုနှိမ့်ကျသွားတယ်အဲ့ဒီကြွားတာရှေ့တိုးကျင်တာအောက်ကိုလေးတွဲပြီးကြွားသွားတာလीဟာ ဝါယောတရဲ့သဘောတွေဒါကိုဝါယောတာတူဝိဖာရီကျင်ဝါယောတတ္တိယပြည့်နှံ့သွားတာတဲ့ဟုတ်မယေဒါကကျမတို့တို့တွေအနေနဲ့အမြဲတုံတွေးနေရတဲ့ဖြစ်စဉ်နေနော်ဖုံဖုံကပြပတိလဲကျွမ်းပြရတိလဲနှစ်ပေါင်း30ကျော်ကျင့်ကြံလာတာဆိုတော့အောက်ဆိုးဒတ်စတိုင်နဲ့ကျမတို့ကိုတင် जा ပေးလာတော့ပထန်းဆိုတော့အရင်မခတ်တော့ဘူးနော်ဖုံဖုံရဲ့ကျေးဇူးတွေကြီးမားလိုက်တာမယေ ဟုတ်တယ်ဒါမှမပြီးသေးဘူးညီမကြီးဘုံဘုံဆက်ရှင်းပြထားတာကတော့စတ္တာရောမဟာဘူတာအညံ့မိညာအရမဟာဘုတ်ယုတ်ကြီးလေးပါးတဲ့ကဝါယောတ္တတွေလှုပ်ရှားလာတယ်နိဒီခြင်းပေါ့ခြင်းသဘောရှိတဲ့ဝါယောတ္တတွေစိတ်ကစားယုတ်တွေလှုပ်ရှားတဲ့အတွက်ကြောင့်အရှိကိုသွားပါတယ်ခြေောက်ကြွာရာလှမ်းနာခြတာကလေဝါယောတ္တရဲ့သဘောပါပဲ ဒီဖြစ်စဉ်မှာသွားခြင်းနဲ့စိတ်ကဝิญဉာဉ်နဲ့ခန္ဓာမိတ္တရာဖြစ်စီရောနဲ့မဟာဘုတ်ဝါယောတ္တကတဟဇာတာမိတ္တရာဖြစ်ပါလေ။ဒါဆိုလို့ရှိရင်ဟေတုဖြစ်စီရောဝါစာပြီးပဋ္ဌာန်းကလူတိုင်းမှာဖြစ်နေတာပေါ့နော်အမ။ဟုတ်တယ်ညီမလေးဘုံဘဝကနာကနာပြောတယ်လေ။ဘယ်ဘာသာဝင်ဖြစ်ဖြစ်ဘယ်လူမျိုးပဲဖြစ်ဖြစ်ဘုရားပွင့်ပွင့်မပွင့်ပွင့်သူ့ဟာသူဖြစ်နေတယ်
Andre, be sure may I may kneel and hope you'll be all my. Pomo up your a Buddha point, Hare Hama, sick a leap, Chilarane. But can't you think you hear that? When you, they are may look your a. A good Chilare, can you sick a leap? When your neck and half way be, say down, you better not sick any. We better not make out the sun as you are minimally. Okay, Mama Sai, Tar of Pomo, I'm yet in Tabia, sir, 80 or not anywhere, Mama Sai. Okay, Mali, that's why Pomo said in Piraga. Hello, shoe like Dago, we put the name Melule, so I marry. Hello, shoe like De Kama, I win your neck and I am Shiro, get water, and this up to Diabo. I say, Ma, did you say, Nema, shoe rim mecca? ติ๊ดๆเป็ดๆเท่มาปามตั้วเว้เนี่ยชุตุอนีเนี่ยชื่อมีบาดิดาเลยอำแม่แม่ไม่ซอสุยโอเคครับมาชายเสร็จป่าวอะนี่เป็ดๆเท่มาดีชุตึกเป็ดๆวิปัตตนาเมฆะทิสาก็ปามตั้วรุ่นนี่เก้ดาวกูหมออมีมองโตปะปิ๊ดอะนี่เมฆะทิสาดีผิดชิ้นผิดชิ้นสุเร ติงคาราโรยะลุ่มหยอกยาแลอสิผิดติเกยอี้จี้เดอไปแม้มะซอสุยกุมมงาเสร็จเตนากะดีลุ่มหยอกยาแลเมกะติสากานติงคาราโรยะผิดชิ้นเป็ดชิ้นลุ่มหยอกเตแลตันหยอกแลมะมีโอราติสาผิดเตนิพพานกูยามีเนี่ยกุมมงาติงปะแลหญุ่นไปดากูเอลูชิชิลินเนเนมะรอนาแลตบอปอกปาเรเมซอสุย โอเคครับมาสันทีอะคุมาเวเนเตยะปิเสยโอชินชินเลเลนาเลบาครับมาเยอะเจ้าเตียนเจ้าคุมงเยอะแกงกูปิซงอองกะยุไซปิรอวริยาออซวยออายอเทศไซปิรอปิติชาชาลีลามัตตาตินปิรอคุมงเยฉะมัตตาเรสิกายตันคุมงเตียนปะชาเรอะตานาแกงปิรอ ส่งที่ใดในแบบที่อยากเอาตัวจ้าบาสุนิมาลีไปมาอีตะเบี้ยรอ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 ตะเบี
ဒီတော့မအီဆိုနေမတူတူမာလို့ညောင်းဒိုင်လော့ပရက်ဇန်တေးရှင်းကိုတင်ပြခွင့်ပြုပါဗျာမင်္ဂလာပါတူတူရေမင်္ဂလာပါအီးရေဆရာရဲ့အက်ဒ်ဗန့်လေဗယ်ကိုမြင့်တင်ပေးချင်ညာဒီနေ့ဒိုင်လော့ပရက်ဇန်တေးရှင်းကိုတင်ပြကြအောင်ပါ
ကိုဆိုရင်ဆရာတော်ရဲ့လက်တွေ့ပဋ္ဌာန်းနိဗ္ဗာန်တို့ဓမ္မလက်ချာပို့ချချက်ကနေတရားဖြစ်စီရောကိုရောက်လာပါပြီသူရဲ့အရင်ကဆိုပဋ္ဌာန်းကိုအနှစ်အဓိပ္ပာယ်မသိပဲရှုပ်ပတ်ကိုဆိုလာခဲ့ကြတယ်ပဋ္ဌာန်းကျမ်းကြီးကိုလည်းအနည်းငယ်နဲ့ဆိုလို့ကိုကျင့်တောင်မှရှုပ်ပတ်ကိုဆိုခဲ့တယ်ဒါပေမဲ့ဆရာတော်ရဲ့ပဋ္ဌာန်းပို့ချချက်တွေကိုသင်ကြားပြီးတော့မှပဋ္ဌာန်း
ဖြစ်လောဘဒေါသမောဟဖြစ်ခွင့်များတဲ့အတွက်ပယ်လေးပါးအနေကနေကိန်းနိုင်နေဆိုတာသိလာရပါတယ်ဆရာတော်ကလည်းမနာနဲ့တောက်လျှောက်သင်ပြပေးနေလို့တို့တွေသဘောပေါက်ခဲ့ကြတယ်တူတူရင်ဟုတ်ပါတယ်အေးအထမ်းကိုဖြစ်စဉ်တစ်ခုအနေနဲ့မြင်ပြီးတော့ဒီဖြစ်စဉ်တွေကထွက်တတ်အောင်သင်ယူခွင့်ရတဲ့အတွက်ဓမ္မအသိဉာဏ်တွေဖွင့်လာတာဟာတို့တွေအတွက်ဒါကလည်းခွင့်ရပါတော့ ဆရာတော်ကတပည့်တွေကိုတိတ်ပြီးသိသိချင်းနဲ့ဆရာတော်ကလည်းကျင့်တန်အားထုတ်ပြီးတပည့်တွေကိုတရားစစ်တရားမှန်တွေမြင်လာအောင်စူးစမ်းသင်ပြပေးနေတဲ့အတွက်ကျေးဇူးထူးတင်ရပါတယ်အေးဟုတ်တယ်တူတူရင်ဆရာတော်ရဲ့နေ့တည်းပြည့်စုံတင်ပြထားတဲ့ငါးမိနစ်စာဗီဒီယိုတွေကတို့တွေသဘောပေါက်နားလည်လာနေတယ်ဆွေးနွေးကြရအောင်ပါတူတူရင်ဟုတ်ပါပြီအေးဆရာတော်ရဲ့ဗီဒီယိုဖိုင်ကိုနားထောင်တဲ့ ကမ္မနန်းလျှောက်ခြင်းနဲ့ကမ္မနန်းလျှောက်ခြင်းနဲ့စိတ်လေးဖြစ်ပါတယ်အဲ့ဒီနန်းလျှောက်ခြင်းနဲ့စိတ်ကလေးကပဋ္ဌာန်းတရားတော်ရစတ္တာရောခန္ဓာအရူပိနောနန်းခန္ဓာ၄ပါးလည်းကဝိညာဉ်နဲ့ခန္ဓာလို့ဆရာတော်ကမိန့်ပါတယ်နန်းလျှောက်ခြင်းနဲ့စိတ်ကလေးဖြစ်လာတဲ့အတွက်ခန္ဓာကိုယ်မှာဝါယောတ္တတွေပြန့်နှံ့လာပါတယ်ဝါယောတ္တဝါယောတ္တတို့ဝိဖာရိတံလို့မြတ်ဗုဒ္ဓဟောတော်မူ
တသက်ပါပဲလူတိုင်းမှာဖြစ်တတ်တဲ့သဘောပါပဲတူတူရေဆရာတော်ကလမ်းလျှောက်ခြင်းနဲ့စိတ်ကလေးစိတ်လမ်းလျှောက်ခြင်းနဲ့စိတ်လေးနဲ့ဝါရုံတက်တို့လှူရှားသွားတာကိုလမ်းလျှောက်ခြင်းနဲ့စိတ်လေးကိုတော့နေတရားပစ္စယော the condition of dependence နေရာကြောင်းတရားလို့သတ်မှတ်ပြီးတော့လမ်းလျှောက်ခြင်းနဲ့စိတ်လေးကဖြစ်လမ်းလျှောက်ခြင်းနဲ့စိတ်ကြောင့်ဖြစ်လာတဲ့စိတ်တစားရုပ်ဝါရုံတက်တွေကိုတော့အတူတူပဲဖြစ်ပြီးတော့မှီတဲ့အတွက်ကြောင့်သဟာသာတာနေတရားပစ္စယောလို့မိမာရဲ့တူတူရင်တူတူဆက်ပြီးဆွနေပေးပါအောင်နော်အဲဆွနေပါမယ်အေးရေတို့တွေလည်းအဲ့ဒီလိုပဲသဘောပေါက်မှတ်သားလိုက်ရပါတယ်ဝါယောဓာတ်တွေပြန့်လှန်သွားပြီးခြေလောက်ကြွပုံတွေလှမ်းပုံတွေဟာပုံတွေကဝါယောဓာတ်ရဲ့သဘောကြည့်ပါပဲဒီနေရာမှာခြေလောက်ကိုပထဝီဓာတ်လို့ဆရာတော်ကမိမာတယ်ပထဝီဓာတ်ကိုဝါယောဓာတ်ကဆွဲမှာတယ်ပြီးတော့ရှေ့ကိုတွန်းလာလဲဝါယောဓာတ်အောက်ကိုတွန်းချလိုက်တာလေဝါရော့တတ်ပါပဲခြေထောက်လေးတွဲကျသွားတာကတော့ပထဝီဓာတ်ရဲ့သဘောပဲဖြစ်ပါတယ်အဲ့ဒီလိုပထဝီဓာတ်နဲ့ဝါရော့ဓာတ်တွေဟာပဋ္ဌာန်းတရားတော်ရစက်တာတော့မဟာဘူတာမဟာဘောယုတ်ကြီးလေးပါတဲ့ကယုတ်တရားတွေပဲဖြစ်ပါတယ်အဲ့ဒီမဟာဘောယုတ်ကြီးနှစ်ပါးဟာတစ်ခုကတစ်ခုကိုအချင်းချင်းအပြန်လှန်မှီပြုတ်ပြီးတော့အညာမညာနေတရားဖြစ်နေတာကိုတွေ့ရပါလေဒီထဲမှာနာခန္ဓာနဲ့ရုပ်ခန္ဓာတွေပဲရှိပါတယ်ခြေလောက်ဆိုတဲ့ပြညတ်သွင်းနဲ့ပြောက်သွားပါတယ်။ချွတ်မှတ်တဲ့ဘက်ကိုဆက်သွားကြအောင်ပါ၏။နှံ့ညင်တဲ့စိတ်ကလေးဝိညာဉ်နဲ့ခန္ဓာကိုစိတ်ဓာတ်ဥပဒနာတတိပဒံခြေခံနဲ့ဝိပဒနာမဂ္ဂသစ္စာနဲ့တတိထားဆောင်ကြည့်ပြီးရှုရပါမယ်။အဲ့ဒီလိုရှုလိုက်တဲ့အခါမှာဝိညာဉ်နဲ့ခန္ဓာလေးကမရှိတော့ပါဘူး။နေစာဖြစ်ပြီးပြတ်သွားတာကိုကိုယ်တိုင်တွေ့ရပါမယ်၏။မှန်ပါတယ်တူတူရေရှုစိတ်ကလေးဟာရှုစိတ်လေးကမကရှုစိတ်လေးမကသစ္စာကဖြစ်စဉ်တည်းမှာမပါပဲလွတ်မြောက်နေတဲ့လမ်းကြောင်းမှာရှိပါတယ်ရှင်းရှင်းလေးမြင်လို့လို့တော့လိုပါတယ်လွတ်မြောက်တဲ့လမ်းကနေသွားမှဖြစ်ချင်းပြက်ချင်းဆိုတဲ့သင်္ခါရတွေကနေလွတ်မြောက်တဲ့နိရောဓသစ္စာနိဗ္ဗာန်ကိုရောက်ပါမယ်ဘုရားပွင့်တဲ့အခါမှာဒီတိုင်းမနေကြဘဲနဲ့ထမ်းဖြစ်စဉ်မျိုးရှုမှတ်ပွားများတဲ့နည်းနဲ့နေရမယ်ဆိုတာကိုလည်းဆရာတော်ကတောက်လျှောက်သင်ကြားပေးနေပါတယ်တူတူရင်ဟုတ်ပါတယ်အေးတို့ OGM တွေကနိဗ္ဗာန်ရောက်ကြောင်းကျင့်သင်တရားတွေကိုကိုယ်အိမ်ထဲမှာဒီမဲ့သင်ယူလေ့လာခွင့်ကျင့်သုံးဝင်တွေရနေတဲ့အတွက်သမုတ်ရဲ့မေတ္တာစေနာကြီးမားစွာသင်ပြပေးမှုအများကြီးလေးစားတမိုးထားရပါတယ်အေးအင်္ဂုလိမာလာကြီးဘုရားရှင်ရှေ့မှာဘယ်ရင်မှမရောက်ဖဲဖက်ဖက်မောအောင်ပြည်နေတယ်လို့တို့တွေလည်းပဋ္ဌာန်းတရားတော်တွေကိုဘယ်မှမရောက်ဖဲမောယုံတာရွတ်ဖက်ရတဲ့ဘဝကနေဆရာရဲ့ကျေးဇူးကြောင့်လွန်မြောက်ရပါပြီမဟုတ်လားတတော်ရင်အမှန်ပါပဲအေးပြီးတော့ရောဒိုင်အလော့ဂ်ပရီဇန်တေးရှင်းပြီးပါပါဆရာက
เกณฑ์นอกติดด้วยนิมมาพงพงพญาตะบี้รอเนี่ยมันนั้นค้ําหมดเนี่ยบาพญาสะไลหมดล่ะหลบไปน้องถั่วเมนูนี้ทําไมกันโอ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 ้ทําไมกันโ
Dialogue presentation teaching method ni ne prathama song sa tin ne tin ga sa phit ba de aku khan nei tiya pisiyo ne taha sa ta nei tiya wo shin ja de ba ye khan mo wa ni sa bi lo presentation lou ja me tin ga sa pa li le wo pu so be ba aw no ho pa bi so yin Sataro, Panda, Arubino, Inyaminya, Nitia, Pisayina, Pisayo, Sataro, Liba Gondo, Arubino, Nampi Gondo, Kanda, Kanaru, the Inyaminya, Achinchin, Nitia, Pisayina, Mia, Zondia, Opinion, Pisayo, Jesu Beauty, Horti, Tiba, so are not the Bibles of Ivano. Okay, one can we? Sataro Mahabuddha, Inyaminya, Nitya Pisina Pisio, Sataro Liva Gondo, Mahabuddha, Patawi Dezo, Abo Wayo, Suato, Mahabo Yodia Livarudi, Inyaminya, a chinchin, Nitya Pisina, Mia Jantia Pine, Pisio, Jesu Judy, Horti P. Tama Baigana, Chinchin, Mia Jantia Pine, Jesu Jura Pipio, Dudia Baimaro, Yo, a chinchin, Mia Jantia Pine, Jesu Jura Jantin, Havana Kamui. ဒီသင်္ကန်းစာကိုဥပမာနားလည်ဖို့အတွက်လမ်းလျှောက်တာကိုဥပမာပေးပြီးသင်ပြပြီးတော့ပါတယ်မကမ်းမွန်ရှင်းပြပေးပါအောင်ရှင်ဟုတ်ပါပြီဆိုရင်လမ်းလျှောက်တဲ့အခါမှာလမ်းလျှောက်ခြင်းစိတ်ကအရင်ဖြစ်ပါတယ်အဲ့လမ်းလျှောက်ခြင်းတဲ့စိတ်လေးကနေတရားပစ္စယောပဋ္ဌာန်းကစတ္တရောခန္ဓာအရူပိနောအယလမ်းခန္ဓာတရားလေးပါးထဲကဝိညာဉ်နဲ့ခန္ဓာဖြစ်ပါတယ်အဲ့လမ်းလျှောက်ခြင်းတဲ့စိတ်လ
ဒီကနေ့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 
mayo da kliya swe ma de twon thu de swe cha twa de ai ma maha mayo da ne patawi da phit de che raw ka mayo da ye hlou sha mu jaw patawi da phit de che raw ka che lan nwi phit la de da mayo da jaw che raw ka yue ya da so le ka jaw di niya ma maha bou 4 ba de ka mayo da ne patawi da ka yauk ko yauk chin taku ko taku chin chin jesus pyu bi lo anya mya nidiya pis si yo phit ni ba de khan mon yi da ri ya khan na ma phit ni de patan ni ba di phit sin ni ko phyat phu twet buddha phaya tin na de tadi patan ko be na ma be ni ne shu ya ma le so da sat swe ni bi ba khan mon yi how about it so we lan shao chin na sait le o win yin ne khan na phwe pi yo sait ta nu patana a che khan ne vipatana me ka tissa ne shu wa ba de a lo shu lite de kha ma win yin ne khan na le ya nait sa phit pi yo pyat twa de tadi tha pi yo pyan chi lite de kha ma ma shi do de twet vipatana tamet ya ba de tadi patan a che khan ne vipatana me ka tissa a phit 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 de pyat de a the o pa ma twa be ne shu tu a ni ne be lwet ni khe ba de အဲ့ဒါကြောင့်မကသစ္စာတင်ခါရရဲ့ဖြစ်ချင်းပြက်ချင်းတွေကနေလွမြောက်ရဖြစ်တဲ့និရောဓသစ္စာဆိုတဲ့နိဗ္ဗာန်ကိုရောက်နိုင်ကြောင်းသိရပါတယ်ဆိုရင်ဘုံဘုံသိရင်စူမာခမ်းမွေဆိုဖြင့်တကားမှာလမ်းလျှောက်ခြင်းစီဖြစ်တယ်လို့သတိမထားခဲ့မိ
ဘုမောကနော်မလမ်းလျှောက်ခြင်းစိတ်ဘယ်လိုဖြစ်တာပါလဲလို့စဉ်းစားရတယ်ဗျာဘုမောကဝေါကင်းမက်ဒီတေးရှင်းလုပ်ရမယ်ဆိုလို့ငါလမ်းလျှောက်တာနေစိတ်ဆိုတာအာယုံနဲ့ထွာလာနဲ့တိုက်လို့ဖြစ်တာဘယ်အာယုံနဲ့ဘယ်ထွာလာတိုက်လို့ဖြစ်ပါပါလဲလို့မင်းစဉ်းစားရတယ်အဲ့တော့မှဘုမောကသင်ထားတော့လမ်းလျှောက်ဆိုတာကိုဓမ္မယရနာနဲ့မနာယရနာဘုမုံခိုင်းတာတော့အာယုံထဲမှာမှတ်ထားပြီးတော့မနောအတ
ဟုတ်ပါပြီဆိုရင်စတာရောခန္ဓာအာရုပိနောနဲ့တို့မတို့အစင်းကိုတိကိုတိအစင်းကိုစဉ်းစားမိမှာမဟုတ်ပြန်ခံမွေးဟဲ့မော်လက်တွေ့ကြည့်ဘူးလားအဲကျင့်ဘူးတယ်ဆိုရင်တရားစခန်းတွေကိုအကျဉ်းချင်းဝင်ဖူးပေမဲ့လို့အဲ့ဒီလမ်းရှောင်းရဲ့ရှောက်ချင်တဲ့စိတ်ရှိတယ်ရှောက်တယ်ပေါ့နော်အဲ့အဲ့ဒီဟာတွေကိုတိပေမဲ့လို့ဟိုလမ်းရှောက်ချင်တဲ့စိတ်ကဝိညာဉ်နဲ့ခန္ဓာလို့လည်းမသိခ
ဖြစ်ဖို့ဗောနော်အဲလက်တွေ့မရှိပဲနဲ့စာတူလက်တွေ့နဲ့ပဲလောက်ခဲ့တာစာတူရလုံးဝမရှိခဲ့ဘူးမတိခဲ့ဘူးအခုဖုံဖုံနဲ့တွေ့တော့မှာဖုံဖုံပြောတယ်လို့ပဲပြိယပြိပတ်အင်းရဲ့တေချပေါင်းဆက်ပါအချွန်းနီစွာပေါင်းဆက်ပါမှာပြိဝေတာပေါ်ရမြင်မှာပါဆိုတော့ရှင်းဟုတ်ဟုတ်မှာ တားရွာခံမှုရေလမ်းလျှောက်ခြင်းစိတ်ကပဋ္ဌာန်းရဆိုရင်တော့အရမဏပစ္စည်းရောလို့ပြောရမယ်ထင်တယ်။တတိပဋ္ဌာန်းပစ္စည်းနဲ့ကထွက်မယ်ဆိုရင်စိုးလို့လမ်းလျှောက်တဲ့လမ်းလျှောက်ခြင်းစိတ်ကိုမတိတဲ့လူတွေရဲ့ထွက်ပေါက်နောက်တစ်ခုကကြာတော့လမ်းလျှောက်တဲ့ဖြစ်စဉ်မှာခြေထောက်နဲ့မြေကြီးထိတဲ့တက်ချင်း point ကိုသိရပါမယ်။ဒါကတော့ဒုပက္ခန္နာဖွဲ့ပြီးတော့ကာယ ानु ပဒနာတတိပဋ္ဌာန်းခြေခံတဲ့ဝိပဒနာမက္ကသစ္စာနဲ့ရှုပါပါမယ်။ထီတိယနေ့တစဉ်ထီတိပြဖမုတ်တင်ထားတဲ့အတိုင်း เนียงโลตริทาပြီးတော့စောင့်ကြည့်ရပါမယ်ဒီလိုရှုနေတဲ့အချိန်မှာရှုတဲ့မက္ကသစ္စာဖြစ်စင်ထဲမှာရောမပါဘဲနဲ့တက်တက်လွတ်မြောက်နေတယ်ဒါတော့တတိထားအဲနားလေတလို့လို့တော့ရှိတယ်စောစောကမတ်တူပြောတာပြောလိုက်တဲ့အချိန်မှာဥပမာလေးမလားဥပမာလေးရလဲစိုးသွားစဉ်းစားမိတာနဲ့သွားတိုင်နေသူကတော့ဘောလုံးမွဲကြိုက်လို့ရှင်ဘောလုံးမွဲနဲ့ဥပမာပြောမစိုးကတော့ခလေးနဲ့ရုပ်ရှင်ကြီးနဲ့သူတို့ဖြစ်နေတာငါထိုင်
ဟုတ်တော့ဟုတ်ပါမတရားအဲ့ဒါပြောတာဆိုအဲသူပြောတာနဲ့ဆိုးအချက်ချင်းတတိယလိုက်တယ်ဟုတ်ကဲ့ပါခင်ဗျာအဲ့ဒါဆိုရင်အခုခန္ဓာဖြစ်စင်နေကိုတင်ရတဲ့အခါကျတော့ပု္ပ္ပတဘုတ်တွေ့ရတယ်လို့ပဲရှင်းလာတယ်เนาะဆိုတတိပဋ္ဌံတင်တတိပဋ္ဌံနာမတင်ခဲလို့ရှင်ပဋ္ဌံတရားတွေကိုနားလဲကိုလဲမလွယ်ဘူးဆိုတာတဖြည်းဖြည်းနဲ့ပို့ပြီးထင်ရှားလာတယ်ဆိုရင် ဟုတ်တယ်ခင်ဗျာခဲ့တယ်နဲ့ပြောတယ်ပဋ္ဌံတရားတွေကိုအိမ်မနေလူ့အကြံပွားနဲ့နားလဲပြီးတော့လက်တွေအသုံးချနိုင်အောင်သင်မေးတယ်ဘုံဘုံဆရာတော်ရဲ့ကျေးဇူးကများလာပါတယ်ကျွပွားပူဇော်မိနေတဲ့ပဋ္ဌံကနေရှုပွားပူဇော်နိုင်အောင်သင်ကြားပေးတယ်ဘုံဘုံကျေးဇူးကိုအထူးတည်လို့တပည့်တော်များယူပေးသွားတပည့်တော်များယူသေးစွာရှိခိုးကတော့ပါတယ်ဘုံဘုံခင်ဗျာအာတူတာတူတာ ไลฟ์ก็ไม่กลางเลยอยู่แต่จ่าตัวเลยเด้พ่อๆอ่ะโดบาดูตัวสุเมเสร็จไปบ่มาคันนาซีเสร็จอ่ะซีซั่นสัปดาห์นั้นเนาะเสี่ยรอพญาอีธรรมเลขาอสงเนี่ยโอตานิจาตอนมิตรตาปุสุตองเพียงซีซั่นยกเต็งชิ้นဖြစ်ပါดิพะ အစီအစဉ်ကိုနေဖြင့်ဗုဒ္ဓသာသနာစီရင်တဲ့တုထုံးချင်ရစွာခန္ဓာပြီးဆုံးချောင်းကြီးညာခြင်းဖြစ်ပါသည်ဗျာဗုဒ္ဓသာသနာစီရင်တဲ့တုထုံးကအာသနာသာသနာစီရင်တဲ့တုထုံးကအာသနာသာသနာစီရင်တဲ့တုထုံးက မီတင်အန်လိုက်တော့မှထင်တယ်ဆူရေဟိုဟာဘုံဘုံကဒီဘက်လုံးဝရက်သွားပြီတဲ့အင်တာနက်ရတော့ဦးလေဟုတ်
好吧。啊，所以 recording 要来没呢？